มึงอะไรวะทีนี่ฉันเอ้ยมอนี่ไลชูลิซาบาบีอารมณ์มึงอะไรวะอารมณ์มึงอะไรวะมาจะท้าแต่ลีจานี่เอาไว้มึงอะไรวะจะมีอะไรช่วยเหลือนะตาเรียบุกเอามาที่นี่มึงอะไรวะทีนี้จะน้อยคิดว่าสองบาลีบ้างนี่อะก็ advanced fire fighting จะน้อยดูดีโอเคနောက်ဆုံး update ကတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဝန်ကြီးတွေကတော့မနေ့ကနော်ဝေးမှာရောက်နေတာတွေ့ရပါတယ်ဝန်ကြီးတွေပေါ့နော်သူတို့ဥရောပခီးစဉ်စားနေတာပေါ့အဲ့ဒါနောက်ဆုံး update ပါပြည်တွင်းသတင်းတွေကတော့ပို့သိကြမှာပါပြေတွင်းမှာတော့ဒါဖြစ်စဉ်တစ်ခုဖြစ်နေတာပေါ့ဒီနေ့ဂျွန်လ12ရက်နေ့ပါဒါကျွန်တော်အမေရိကန်နိုင်ငံနယူးယောက်မြို့ဘရုတ်ကလင်ခုနဆက်တလန်ယထာဘူရာယုံနာနေပြီးတော့စကားပြောနေတာပါအားလုံးမင်္ဂလာပါ။နေရာကကျွန်တော်တို့ဒီ advanced fire effect demo မိတမိဘလို့တတ်မလဲ။ပုံမှန်ယထာလန်းလေးလာနေတာ။တော့နေရာမှာရောက်ရင်ဒီယထာလန်းလေးအတန်လေးကြားမှာပို့ပြီးတော့စင်ပြေတယ်လေ။ဒါကြောင့် reality life ပေါ့အဲ့တော့ကျွန်တော်တို့မီးဘယ်လိုတတ်မလဲပေါ့အဲ့တော့ advanced fire fighting အကြောင်းလေးပေါ့ extinguisher လေးအကြောင်းလေးပေါ့ဒီမှာကျွန်တော်ဒီကိုတိန်နာထဲမှာကျွန်တော်တို့အပြင်မှာအကြောင်းသားတွေအစင်းသေးဖြစ်နေတယ်အဲ့တော့ကျောင်းသားတွေကဝတ်စုံပြင်းနေပေါ့အားလုံးအောက်ဆီဂျင်မတ်တွေလည်းအကုန်လုံးရှူထားကြတာပေါ့ပြီးတော့အခန်းထဲမှာဒီမီးရှို့ထားတာပေါ့တခန်းထဲမှာမီးရှို့ထားတော့မီးခုံးမွေးတွေမှောင်နေတဲ့အခါမှာတခန်းဝင်တခန်းတွဲဒီလူတွေရှိမရှိကဲတင်ရှာဖွေတာတို့ဒီသွားတာတို့လောက်ကြတာပေါ့ဒါကျွန်တော်တို့ training လောက်တာပေါ့အဲ့ဒီထွေးနေတဲ့အောင်မကျွန်တော်တို့သင်တန်းစင်းလက်မှတ်ပြီးပေးတာပေါ့အဲ့တော့အဓိကကဒီဝင်ရောက်ကယ်တင်မဲ့လူတွေကအဓိကအချက်ကမောင်မဲနေတဲ့အခါမှာအောက်ဆီဂျင်ဘူးတွေကလည်းဒီအောက်ဆီဂျင်မတ်စီယံတစင်ရှူထားရတယ်ဘာလို့ဆိုတော့အပြင်မှာကမီကိုငွေတွေရှိတဲ့အခါကျတော့ဒါတွေရှူလိုက်ရင်ဒါအသက်ရှူကျက်သွားနိုင်တယ်အသက်အန္တရာယ်ဖြစ်နိုင်တယ်မူးမေသွားနိုင်တယ်ဒါကကအောက်ဆီဂျင်ရှူတယ်။အော်တခန်းဝင်တခန်းတွဲလူတွေလိုက်ရှာရမယ်ဆိုတော့မောင်မဲနေတာဖြစ်တဲ့အတွက်အရှိမအရှိတဲ့အခန်းတွေကဒီလမ်းလျှောက်တဲ့အခါမှာအကာအကွယ်ဖြစ်အောင်ဒီလက်တွေကိုသူတို့ကာပြီးသွားတာပြောချင်တာကအရှိမစုညာခုလို့ရှိရင်ကိုယ်လက်နဲ့ကိုယ်ရင်ထားမိမှာပေါ့မအချွန်နေပါလိမ့်ရှိ။သူတို့လက်တွေသူတို့ကာပြီးသွားမယ်သူတို့လက်ဘေးတွေကိုဖယ်မယ်ပြီးတော့တလန်းချင်းရွှေ့မယ်ပေါ့ဖြည်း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 စမ်းပြီးရွှေ့တာပေါ့
ပြီးတော့အခန်းတစ်ခန်းကိုဝင်မယ်ဆိုရင်ဒါလိုက်အခန်းတစ်ခန်းကိုဒါလိုက်ဖွင့်လို့မရဘူးအသားလေးအခန်းလေးကိုခါမယ်တကားလေးကိုခံထားပြီးမှတကားလေးကိုဖြည်းဖြည်းလေးဖွင့်ပြီးတော့ဒီအခန်းလေးကိုဖြည်းဖြည်းလေးဟာကြည့်မယ်ပေါ့ပြီးမှအဲပြီးမှโอเคဘာမှမဖြစ်ဘူးပောက်ကွဲမှုတွေမဖြစ်ဘူးဆိုမှအဲ့ဒီခန်းလေးကိုတကားလေးဖွင့်ပြီးတော့ကနားလို့ကျွန်တော်ပြောသလိုပဲလက်တို့အကာရံတွေနဲ့တို့တို့လှုပ်ပြီးမှအခန်းလေးကိုဖြည်းဖြည်းဝင်ပြီးတော့လူရှိလားမရှိလားကြည့်ပြီးတခန်းဝင်တခန်းတွေလိုက်ရှာတယ်လေ့ကျင့်ခန်းပေါ့အဲ့ဒါအားလုံးပြီးသွားပြီလူရှိတယ်ဆိုရင်လည်းလူကိုကဲထုတ်လာတာပေါ့ဒါမျိုးတွေပေါ့လေကားအစင်းမဲ့တရားအစင်းမဲ့ဘယ်လိုဆင်းရမလဲပေါ့လေကားတွေကိုဒါတွေအားလုံးကိုလေ့ကျင့်ခန်းမှာအဲ့ဒါကိုကျွန်တော်တို့က advanced fire fighting ရဲ့ဒါနောက်ဆုံးလေ့ကျင့်ခန်းပြီးမှတင်းနေစင်းလက်မှတ်တွေပြီးပြီးမှသက်ဆိုင်ရာတင်းမောပေါ်တက်ထားတို့သက်ဆိုင်ရာအလုပ်ငန်းခွင်တွေမှာဝင်တာတို့ကိုလောက်ရတာကိုသွားပြီးအမှတ်ရတာပါအဲ့တော့ဒါဆိုရင်ကျွန်တော်တို့အခြေခံဖြစ်တဲ့မီရဲ့အခြေခံက triangle လေးရှိပါတယ်ဒါအားလုံးသိမှာပါနော်မီလောင်ရခြင်းနဲ့အကြောင်းရင်းက၃ချက်ရှိတယ်အဲ့တော့မီလောင်ရတဲ့ဟုတ်ပါတယ်ဒါကြောင့်အလွန်ပိတ်တဲ့အခန်းထဲမှာမီလောင်ရင်ချက်ချင်းဖွင့်ရင်ပေါက်ကွဲမှာဟုတ်ပါတယ်မှန်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဖြည်းဖြည်းလေးဟားရတာပါဘာကြောင့်ပေါက်ကွဲမှာလဲဒါလေးတွေကိုကျွန်တော်ဆွေးနွေးကြတာပါဒါကြောင့်ကျွန်တော်ဒီနေ့ကားထဲမှာလာပြောတယ်ကျွန်တော်အပြင်သွားဖို့တယ်လိုပါသေးတယ်လုံစံတိုင်းမိသားစုတွေပြင်ဆင်နေတာပေါ့ဒီမှာမနေ့6နိုင်ကျော်ပဲရှိသေးတယ်အဲ့တော့ကျွန်တော်တို့ကလာတာတိုင်းလက်ကင်းဖြစ်တာခေါ်တာပေါ့နော်ဒါလန်ဒန်မှာဆိုဒီချိန်ကနေ့လေဖြစ်နေပြီအဲ့တော့ဇော်ရင်နိုးနေကြတာပေါ့ဒါပေမဲ့မိသားစုတွေကလေးတွေပြင်ဆင်နေကြတော့ဒါကျွန်တော်အချိန်ရလို့ဒီနေ့ဖြစ်တယ်နောက်ဒီနေ့ခီးစဉ်ကလည်းကျွန်တော်တို့လေဘာတီအိုင်လန်သွားဖို့ခီးစဉ်ကိုဖြတ်လိုက်ပါပြီဒီနေ့မုံတိုင်းရှိတယ်မိုးရှိတယ်တမနဲ့လုံးမိုးရွာမှာဖြစ်တဲ့အတွက်လေဘာဒီအိုင်လန်ကိုသွားလို့မဖြစ်နိုင်တော့ပါဘူးဒါကြောင့်ကျွန်တော်ခီးစင်ဖြတ်လိုက်တယ်တခြားတနည်းအားလေးကားလေးနဲ့သွားမှာပေါ့အဲ့တော့ကျွန်တော်တို့ဘာကြောင့်အခန်းထဲမှာမီးလောင်နေတကားကိုကျွန်တော်တို့ဖြည်းဖြည်းလေးဟပြီးမှကြည့်ထားလေဘာဖြစ်လို့အခန်းထဲမှာဝုံကတကားကိုမဖွင့်လိုက်တာဖွင့်လိုက်ရင်ဘာဖြစ်လို့ဝုံနဲ့မီတောက်ကြီးရလာဟတ်တာလေပေါ့နော်ဒါကျွန်တော်ရိုးရိုးလေးစကားနဲ့ပြောမီတောက်လာဟတ်တာလေအဲ့ဒီအချင်းရလေးကိုဆွေးနွေးမှာပါမီးလောင်တိုင်းလေမီးကိုတော့ဖွင့်ကြည့်လို့မရပါဘူးအဲ့တော့ဒါဆိုရင်ကျွန်တော်တို့အခြေခံသဘောတရားမီးလောင်ရတဲ့အကြောင်းရင်း၃ချက်ပါအဲ့ဒါကိုသတိကံလေးနဲ့ကျွန်တော်တို့ပြောပါတယ်သတိကံမှာသတိကံဆိုတာ၃ဘက်ခြုံလေကျွန်တော်တို့၃ဘက်ခြုံတစ်ချိန်ကဘာသူ့ကိုပြောခဲ့ဘူးလဲမသိဘူးကျွန်တော်မှတ်မိသွားပြီ1988မှာ၃ဘက်ခြုံပြီးပြောခဲ့ဘူးတာရှိပါတယ်မှန်ပါတယ်အောက်ဆီဂျင်မှာမှန်ပါတယ်၃ဘက်ခြုံကျွန်တော်တို့1988အရေးခင်းမှာပြောခဲ့ဘူးတာရှိပါတယ်1988အရေးခင်းကသူ့ရဲ့စာတန်းကြောင့်အရေးခင်းစတာပါအရေးခင်းပို့ပြီးတော့ဟိုဒီဖုံးမော်အရေးခင်းဖြစ်ပြီးတဲ့အချိန်မှာဒီဇွန်ဇူလိုင်အရေးခင်းထပ်ဖြစ်ဖို့အတွက်ပေါ့နော်ဩဂတ်ကိုပြိုးဖို့အတွက်ဖြစ်နေတဲ့အချိန်မှာဟုတ်ပါတယ်ဦးအောင်ကြည်ပါဘုံမှုချုပ်ဟောင်းအောင်ကြည်ပါမြန်မာဆိုရှယ်လန်စင်ပါတီလက်ခဲဥနေဝင်အာနာသိမ့်တဲ့အချိန်မှာဥနေဝင်အာနာသိမ့်တဲ့အချိန်မှာသူကဒုတိယကာကွယ်ဦးစီးချုပ်ဖြစ်ပါလိမ့်မယ်အဲ့တော့သူကအဲ့ဒီအချိန်မှာဒီကိတ်မုတ်ရောင်းနေပါပြီအောင်ကြည်ကိတ်ဆိုတာနာမည်ကြီးပါသူကစုံမှုစာလဲရောင်းပါတယ်အဲသူ့ရဲ့ဒီဆုလိဖျားလမ်းမှာရှိတဲ့ဒီလက်ရည်ကဖီဘေးကဆိုင်ကတော်တော်လေးနာမည်ကြီးပါတယ်အဲ့ဒီအချိန်မှာတော်တော်လေးအစားအသောက်တွေလည်းကောင်းပါတယ်။ तू က product အနေနဲ့ကြည့်ရင် तू ဒီစီးပွားရေးဒီ brand တစ်ခုကိုအောင်မြင်မြင်လုပ်နိုင်တဲ့စီးပွားရေးနဲ့ပတ်သက်တဲ့အောင်မြင်တဲ့အတွေးခေါ်ရှိတဲ့လူပါ။ဒါကတော့ကျွန်တော်တို့လက်ကိုခံရမယ့်ကိစ္စပါ။အဲကြောင့်စီးပွားရေးအနေနဲ့ तू စီးပွားရေးအောင်မြင်နေ။အဲ့တော့သူ့ကိုကျွန်တော်တို့ကစမှုစားလို့ပြောခဲ့ကြတယ်။ဘာဖြစ်လို့လဲ။ तू ကဒီကျွန်တော်တို့88ကျောင်းသားဒီမဖြစ်ခင်ပေါ့နော်ဒီဖြစ်ပြီးတဲ့အချိန်ဖြစ်ကြီးကစားပေါ့ကျွန်တော်တို့ဖုံးမော်ရေးခင်းတဲ့မတ်လမှာကျွန်တော်တို့ဖြစ်ကြတယ်အကြောင်းသားကြီးရန်ဖြစ်ကြတာ R&D အကြောင်းသားတွေကရက်ွက်ထဲမှာရှိတဲ့ဒီဂျိုကုန်းထဲမှာရှိတဲ့ရက်ွက်ထဲမှာလပိတ်ဆိုင်ထိုင်ရနေပြီးတော့စကားများကြရနေပြီးတော့ရက်ွက်သူရက်ွက်သားတွေနဲ့အကြောင်းသားတွေနဲ့ဖြစ်တယ်ဖြစ်တဲ့ခေတ်မှာတက်ဆိုင်ရာတာဝန်ရှိတဲ့လူတွေကကောင်းကောင်းမဖြစ်ရှင်ပဲဒီလုံလိုက်တဲ့အခါမှာကလေးတွေကအကြောင်းသားဖြစ်တဲ့အတွက်လွတ်လပ်တယ်လीကျောင်းထဲမှာနည်းနည်းဆူတာပေါ့ဆူတဲ့အချိန်မှာကနတော်ကသက်ဆိုင်ရာ
လုံဒိန်းတွေကရောက်လာပြီးတော့အဲဒီဂျောင်းဝင်းကြီးကိုပိတ်ဆို့ပြီးတော့တနက်တည်းနဲ့ချိန်ပြီးပြစ်ထည့်လိုက်တာကိုဖိုးမောင်ကြာဆုံးပါလေပြီးတော့နောက်တစ်ယောက်ကိုစိုးနိုင်နဲ့နောက်တစ်ယောက်သူတို့ဒီတန်းရကြတယ်အေးကနေပြောကျွန်တော်တို့အေးခင်းကြီးစားတာပြီးမှနောက်နေ့ကျမှရန်ကုန်တက္ကသိုလ်ထဲမှာဆက်ပလက်ပြီးဖြစ်ပွားတယ်ဒါမဲ့အဲ့မှာဖန်းနာစည်းတာတွေဖြစ်သွားပြီးငြိမ်သွားတယ်အဲ့ဒီချိန်မှာဦးအောင်ကြီးရဲ့စာတန်းထွက်လာတာပါသူက88ဒီចောင်းသားသမကအဆောက်ဦးဘုံခွဲလိုက်တာเนาะဗမာလင်ငယ်လို့ဆိုရင်ចောင်းသားသမကအဆောက်ဦးအဲ့ဒါဒီလက်ခုံးမှာရှိတာပါဘူးကျောဆောင်တို့ထောင်ခဲ့တဲ့ចောင်းသားသမကအဆောက်ဦးဘုံခွဲလိုက်တာ तू မဟုတ်ပါဘူး तू မိတ်ပေးတာမဟုတ်ပါဘူးဆိုပြီးတော့ तू ကဥနေဝင်းကိုအဲ့ဒီချိန်မှာ तू ကပေးထားတဲ့စာပါစာပြည့်နာ50လောက်ရှိတယ်အဲ့ဒီခေတ်ကတော့ကျွန်တော်တို့ကမိတ်သူခေတ်ပေါ့မိတ်သူမရှိတဲ့အခါကျတော့ကျွန်တော်တို့ကဒီဆက်နဲ့လှည့်ထုတ်ရတဲ့ခေတ်ပေါ့ပရင်တာတွေကိုဆက်နဲ့လှည့်ထုတ်ရ proof ဖတ်ပြီးတော့ဆက်နဲ့လှည့်ထုတ်ရတဲ့ခေတ်ပေါ့အဲ့ဒါဒီအရန်တနိုင်ငံလုံးကိုပြန့်နှံ့သွားတာအဲပြီးတဲ့အခါမှာရေခင်းနေဖြစ်လာတဲ့အခါကျတော့ဒီဂျွန်ဂျူလိုင်မှာကျွန်တော်တို့တဒါနီရေခင်းနေပါဖြစ်ကြတယ်လေကျွန်တော်ဒီနေ့တဒါနီရေခင်းအောင်နီးနေပြီဒီရပိုင်မတင်နေကျွန်တော်ဒိတ်မေးနေပြီ sorry ပါတဒါနီပေါ့အဲ့ဒါကိုတဒါဖြူပေါ့တဒါဖြူကတဒါနီရေခင်းနေဖြစ်တဲ့အင်းရကံပေါ်ပေါ်မှာចောင်းသားတွေကိုဒီအတင်းထန်နှိမ့်ဆက်တာဒီလောက်တာတွေပေါ့နော်အဲ့ဒါဒီဖြစ်လာပြီးတော့ဒီအဲ့ဒီချိန်မှာသူဒီကျွန်တော်တို့ဆန္ဒပြပွဲတွေတနင်္ဂနွေလုံးတိုင်းတာနဲ့ပြန်ပွားလာတဲ့အခါမှာစောစောတုန်းကကျွန်တော်ပြောတဲ့ဒီဘာနယ်လင်းဥစ္စာအကြောင်းသားတစ်ဖွဲ့သူတို့ပြန်ထောင်ရတယ်ကိုမင်းကုံနိုင်တို့ကိုကိုကြီးတို့ကဥက္ကဋ္ဌတွေသူဥက္ကဋ္ဌတွေကိုမူသူစွန်တို့ကိုမိုးဟိန်းတို့ကလုံကြပြီးမှတခါဘာကသာဖွဲ့တယ်ဘာကသာနေပြီးတော့ဘာကသာမှာကိုမင်းကုံနိုင်တို့88အုပ်စုနဲ့ကိုမင်းသူစွန်ကိုမိုးဟိန်းဦးဆောင်တဲ့အုပ်စုနှစ်စုကွဲဝါပြီးတော့ကိုမင်းကုံနိုင်တို့ကိုကိုကြီးတို့ကကိုကိုကြီးတို့ပေါ့နော်ကိုကိုကြီးတို့ကသူကဘာကသာဆိုဆက်သွားပြီးတော့စောစောတုန်းကကိုဒီကိုမိုးဟိန်းနဲ့ကိုမူသီဆောင်ကမကသာဆိုမြန်မာနိုင်ငံလုံးနဲ့အဲ့မှာတဲ့မြန်မာနဲ့ဗမာနဲ့ကွဲတာမြန်မာနိုင်ငံလုံးဆိုင်ကចောင်းသားသမဂ္ဂဆိုပြီးထပ်ထောင်နေရတာပေါ့နော်ဒါ88အစထဲကကျွန်တော်တို့နှစ်ဖွဲ့ပေါ့အဲ့ဒီချိန်မှာဆန္ဒပြပွဲတွေဖြစ်တော့ဒေါက်ဆန်းစုကြည်ကဩဂတ်လမှာကျွန်တော်တို့ရွှေဒီကုန်အရှင်မပဲမအလေးပြစင်မှာကျွန်တော်မိကွန်စာပြောတယ်အမဥအောင်ကြီးလည်းတနေရာမှာပြောတယ်နော်တမတော်ကိုစိတ်နေတော့မပြတ်မှားပါနဲ့ဘာညာသူသူပြောသေးတယ်အဲ့တော့အဲ့ရနေမှာကျွန်တော်တို့ဒီဒါစုံစာအောင်ကြီးဆိုပြီးတော့ပြောကြတာပေါ့နော်အမကတခါသုံးဖွဲ့ပေါ့နိုင်ငံရေးသမားများအဖွဲ့ရေဥအောင်ကြီးတို့ရဲ့ဒီစစ်မှုတပ်ဟောင်းများအဖွဲ့တွေပေါ့နော်ပြီးတော့ဒီမြို့ချစ်ရဲဘော်များလို့ထင်တယ်ခေါ်တယ်ထင်တယ်အဲရနေပြီးမှတကတက်သည့်ပညာရှင်များအဖွဲ့၃ဖွဲ့ပွဲပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထောင်ကြတယ်ထောင်ပြီးတော့ရက်ပိုင်းအတွင်းလပိုင်းအတွင်းမှာပဲဥအောင်ကြီးကဒီမြို့ချစ်တွေကနှုတ်ထွက်သွားတယ်ထင်တယ်နှုတ်ထွက်သွားပြီးတော့ဥတင်ဦးကြံခဲ့ပြီးတော့ဒီကနောက်တက်သည့်ပညာရှင်များတဲ့အဲဒီတော့ကျွန်တော်တို့ကဒီအဓိကတော့တက်သည့်ပညာရှင်များမှာထင်ရှားကြော်ကြားတဲ့ဒီအမှုပညာရှင်တွေပါတယ်ပေါ့ရွှေနေတွေပါတယ်ပေါ့ဘာကောင်းစီပေါ့အဲ့ဒီအလူတွေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဆက်လက်ချီတက်ခဲ့တာဒါတမိုင်းကြောင့်အစ်စ်ပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒီတူရဲဖွဲ့ခဲ့တာမဟုတ်ပါဘူးအဖွဲ့၃ဖွဲ့ပေါင်းတယ်ဒါမှမဟုတ်စတွေကကွဲတာပဲစတွေကစထောင်ပြီးတိတ်မကြဘူးကွဲတာပါပဲဒါတမိုင်းကြောင့်ပေါ့အဲ့မှာစမှုစာဆိုပြီးတော့အဲ့မှာပြောခဲ့ကြတာပေါ့နော်သူလည်းယူကောက်ပဲဝင်ပါတယ်ယူကောက်ပဲဝင်တဲ့အခါမှာသူအနိုင်မရပါဘူးဒီဦးအောင်ကြီးတို့ပါတီကသူတို့ပါတီနာမည်တော့ကျွန်တော်မိတ္တိဖြစ်နေပြီအဲ့တော့ဒါဦးဝင်းတင်တို့ကဒါသတိပညာရှင်များအဖွဲ့ကနေပြီးတော့ဒါအမျိုးသားဒီမိုကရေစီဘက်ကကိုစတဲ့ဒီတောင်ထဲမှာပါသွားတာဒေါ်ဆန်းစုကြည်လို့ပေါ့ပြီးတော့မြို့ချစ်ရဲဘော်များမှာကတော့ဒီကျွန်တော်ရဲဘော်သုံးချက်ဝင်တွေနဲ့ကာဝေးဦးစည်းချုပ်ဟောင်းပေါ့အဲ့ဒီထဲမှာဥတင်ဦးကြံခဲ့တယ်ဒီဥအောင်ကြီးပေါ့ဘူမချုပ်အောင်ကြီးတို့အငိမ့်စားတွေပေါ့နော်သူတို့ကပဲပါသွားတယ်ဥကြီးလွင်တို့ပါတော့ကြံခဲ့တာပေါ့ဒါဒီတချို့တွေကဘူမကြီးဥကြီးလွင်ချင်းနေအခုသမနာကြီးဒေါ်စုစုလင်းရဲ့အဖေပေါ့ဒီအဲ့တော့စမူစာတော့ triangle အဲ့တော့မီးလောင်ဖို့အတွက်ဘာသုံးခုလိုအပ်ပါတလေအဲ့ဒါကအရေးကြီးတဲ့အချက်ပါမီးလောင်ဖို့အတွက်ကျွန်တော်တို့မီးလောင်တဲ့ပစ္စည်းတစ်ခုလိုတာပေါ့နော်ပစ္စည်းတစ်ခုလိုတယ်ပြီးတော့ဗာပြမယ်လေလိုတယ်အောက်ဆီဂျင်လိုပါတယ်အဲ့ဒါကိုတောက်နှစ်တောက်ရပြီအပေါ်တောက်မှာကြတော့ကျွန်တော်တို့ဒီအောက်ဆီဂျင်ရှိရုံနဲ့လေဒီပစ္စည်းလောင်မဲ့လောင်စားပေါ့နော်ပစ္စည်းပေါ့ပစ္စည်းဆိုတာက
စကူပဲဖြစ်ဖြစ်သတ္တုပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ပေါ့ရာဝတ္ထုပစ္စည်းတစ်ခုအဲ့နှစ်ခုရှိုံနဲ့မိမလောင်ပါဘူးအဲ့တော့တစ်ခုကြံပါလေအဲ့တော့ဒီ triangle မှာမီးလောင်ခြင်းဖြစ်ဖို့အတွက်မီး fire ဆိုတဲ့မီးဖြစ်ဖို့အတွက်ကအဲ့ဒီအချက်၃ချက်ပြည့်စုံမှမီးလောင်တာပါနောက်တစ်ချက်ကြံပါလေဘာဖြစ်မလဲဘာဖြစ်မလဲလို့ထင်ကြလည်းမသိဘူးเนาะဘာကြောင့်ကျွန်တော်အဲ့ဒါကိုသိစေရှင်ကိုကျွန်တော်ပြောချင်တဲ့အကြောင်းအရာဒီမှာအဲ့ဒီ၃ချက်လုံးကအလွန်အမှန်အရေးကြီးတာပါအလွန်အမှန်အရေးကြီးတဲ့အချက်ပါအဲ့တော့အရာဝတ္ထုပစ္စည်းတစ်ခုလို့ရပေါ့အမောလေကျွန်တော်တစ်သားမိလောက်ဆိုတစ်သားတစ်ပင်ပေါ့နော်တစ်ခုခုလို့မယ်ပြီးတော့လေလို့တယ်အောက်ဆီဂျင်လို့တယ်လေမဟုတ်အမှန်အောက်ဆီဂျင်အနောက်တစ်ခုကကြတော့အပူပေါ့ဟီတစ်ခုခုလို့တော့ဟီတစ်ခုခုလို့ပါတယ်အပူလို့ပါတယ်အပူမရှိဘဲနဲ့မိထားမလောက်ပါဘူးဟီကတော့ကျွန်တော်တို့ ignite လုပ်တဲ့ခေါ်တော့ပေါ့မိကိုစလောက်သေးတယ်အပူတစ်ခုခုပေါ့မိချစ်ပေါ့ရိုးရိုးလေးပြောမိချစ်ပါမှတ်ပါလေဒီ၃ခုလုံးပြည့်စုံမှမီးလောင်တာပါဒါဆိုရင်ဒီမီးကိုငိမ့်သက်ဖို့ဆိုရင်တစ်ခုခုကိုကျွန်တော်တို့ဖြတ်တောက်လိုက်နိုင်ရင်၃ခုထဲမှာတစ်ခုကိုကျွန်တော်တို့ဖယ်ရှားလိုက်နိုင်ဒီမီးရသေးမှာအဲ့ဒါဒီကျွန်တော်တို့မိသက်သမားတွေရဲ့အဓိကအရေးအကြီးဆုံးအချက်ပဲဒီမီးလောင်ရတဲ့အကြောင်းရင်း၃ချက်ထဲမှာတစ်ခုကိုကျွန်တော်တို့ဖယ်ရှားလိုက်နှစ်ခုပဲကြာရင်ဘယ်တော့မှမီးမလောင်ဘူးမီးတွေရောမှာအချိန်တိုင်းသေးရောမှာရှိတဲ့လောင်စာကဘလောက်ပဲမီးပြီးပြင်အချိန်တိုင်းမီးညှို့ကြသွားမှာအဲ့တော့အရေးကြီးဆုံးချက်ကလေကိုကျွန်တော်တို့ဘယ်လိုတားမလဲအောက်ဆီဂျင်ကိုဖြစ်ကိုမဖြစ်နိုင်တာအောက်ဆီဂျင်ဟာဒီကဘာပြင်းပြမှာနေရာတကာရှိတယ်အခန်းထဲမှာလည်းရှိတယ်အခန်းပြင်မှာလည်းရှိတယ်ဘယ်မှာရှိမို့ခေါင်းပေါ်မှာလည်းရှိတယ်ဘယ်နေရာမှာမရှိအောက်ဆီဂျင်အောက်ဆီဂျင်ကိုကျွန်တော်တို့ဖယ်ရှားဖို့ဆိုတာဖြစ်ကိုမဖြစ်နိုင်ဘူးဒါဆိုရင်ဘယ်လိုလုပ်ကြမလဲ။ဒါရိုးရိုးလေးပတ်မှစဉ်းစားရအောင်။အဲ့တော့စောစောကအခန်းထဲမှာမီးလောင်နေတဲ့အချိန်မှာတကားလေးကိုကျွန်တော်ဖြည်းဖြည်းလေးတွန်းဖွင့်ရတဲ့အကြောင်းရင်းကအခန်းထဲမှာရှိတဲ့မီးတွေအချိန်ဟုန်နဲ့အပြင်ကိုမီးမဟက်လာအောင်မပေါက်ကွဲထွက်သွားအောင်ကျွန်တော်တို့အောက်ဆီဂျင်ကိုတားတာ။ဘာဖြစ်လို့လဲဆိုအခန်းထဲမှာအောက်ဆီဂျင်ကကန့်သတ်မှုရှိနေတယ်။တကားအချိန်ကြီးဖွင့်လိုက်ရင်အပြင်အောက်ဆီဂျင်ကအခန်းထဲကမီးကိုတွားပြီးတော့ထပ်ပေါင်းလိုက်ပို့ပြီးတော့ပေါက်ကွဲမှုထပ်ဖြစ်ပြီးတော့အပြင်ကိုအချိန်နဲ့ဟက်တဲ့ခါကျရင်တကားဖွင့်တဲ့လူပါအန္တရာယ်ရှိတယ်။အဲ့ဒီမှာအခန်းထဲမှာလည်းပေါက်ကွဲမှုဖြစ်သွားမှာ။ဒါကြောင့်ကျွန်တော်တို့ဒီအခန်းကိုကဏ္ဍတော်ကကျွန်တော်တို့ကလိုက်ပြီးတော့ဒီ tray လုပ်တဲ့အချိန်မှာကျွန်တော်တို့လေ့ကျင့်ခန်းဆင်းတဲ့အချိန်မှာတကားကိုဖြည်းဖြည်းဖွင့်ခိုင်းတာ။အဲ့လက်တွေမှာလည်းမှန်ပါလေ။ဘာဖြစ်လို့လဲအောက်ဆီဂျင်ကြောင့်လေဝင်သွားမှာဆိုလို့။ဒါဆိုလေကိုဘယ်လိုတားမလဲ။မီးကိုဘာနဲ့တတ်မလဲ။အဲ့တော့မီးလောင်နေတဲ့ပစ္စည်းဖြစ်တဲ့တစ်သားချောင်းမီးလောင်နေတယ်ဆိုရင်တစ်သားချောင်းကိုဖယ်ရှားလိုက်နိုင်ရင်တော့ပြီးသွားပြီပေါ့နော်အပူကိုဘယ်လိုတားမလဲအဲ့တော့ဟီမဖြစ်အောင်မီးစားတွေမဖြစ်အောင်ခဏတော့မီးကျစ်တွေမဖြစ်အောင်ဒါတွေကိုတားရတာလीအဲ့တော့အဲ့တော့ဟီမဖြစ်အောင်ဘယ်လိုလုပ်မလဲဒါမျိုးတွေပေါ့အဲ့တော့ဒါဆိုရင်အဲ့ဒီမီးတောက်ကြီးကိုဒီ fire ဆိုတဲ့မီးကိုဘာနဲ့တားမလဲမီးကိုမီးနဲ့တားမှာလားမီးကိုရေနဲ့တားမှာလားဒါဒီအလွန်အမတန်မေးစရာကောင်းတဲ့မိကုံးပါမိဆိုတာပူလောင်ပါလေလောဘမိတွေဒေါသမိတွေမောဟမိတွေအတ္တမိတွေမာနမိတွေအဲ့တော့ဒီမိကိုကျွန်တော်တို့ဘာနဲ့တားမလဲမိကိုမိနဲ့တားမလားလောင်နေတဲ့မိကိုထတ်ရှုပ်ပြီးတော့မိကြီးဖြစ်အောင်လုပ်မလားဒါတွေကမေးစရာအကြောင်းရှိပါတယ်အဲ့တော့ဒီ၃ချက်မှာကျွန်တော်တို့တခုခုကိုဖယ်ရှားဖို့အတွက်တော့အလွယ်ကျွန်တော်တို့ပြောကြရရင်မိကိုရေနဲ့ပဲတားပါလေ။ဒါဆိုရင်ကျွန်တော်မေးစရာမေးခွန်းတခုရှိလာပါပြီ။အိမ်မှာကျွန်တော်တို့ wire short ဖြစ်ပြီးတော့ electrical fire ဖြစ်တယ်ဆိုရင်ရေနဲ့တားလို့ရပါမလား။ရေနဲ့တားလိုက်ရင်ဘာဖြစ်သွားမလဲ။ရည်နဲ့တားလိုက်ရင်ဘာဖြစ်သွားမလဲရေဒီလျက်ကူးပစ္စည်းပါရည်နဲ့တားလိုက်ရင်ဘာဖြစ်သွားမလဲပို့ပြီးတော့မီးကပူကြီးဖို့ပဲရှိတာအဲ့တော့ရေတိုင်းမီးကိုတားလို့မရပါဘူးရေတိုင်းမီးကိုတားလို့မရတော့ပါဘူး
ဒါဆိုရင်ဘာနဲ့တားမလဲမှန်ပါလေ CO2 ဒူဒီမို drive powder လို့ခေါ်တယ် chemical powder တခုနဲ့တားမှာပါဒါဆိုရင်မေးစရာနောက်တစ်ခုရှိပြီတချို့လောင်နေတဲ့မီးတွေကိုအထူးသဖြင့်ရေနံအခုကျွန်တော်တို့ဓာတ်စီလောင်ကန်တွေပေါ့ဓာတ်စီလောင်ကန်တွေမီးလောင်ပြီးဆိုပါစို့ gas လောင်ကန်တွေဓာတ်စီဖြည့်တဲ့ပန့်တွေမီးလောင်တွေပဲရေနဲ့ဖန်ပြီးဖြန့်လို့ရမှာလားလည်းမဖြစ်ပြန်ဒါဆိုရင်ကျွန်တော်တို့ဘာနဲ့တားလဲရုပ်ရှင်ထဲမှာကြည့်ကြည့်ပါလားကျွန်တော်ဘာနဲ့တားကြလဲအမြုပ်တွေနဲ့တားအဲ့ဒါဒီဓာတုတန်းငွေရေတစ်မျိုးပါအဲ့ဒါလုတ်လိုက်ရင်အမြုပ်တွေထွက်လာတယ်အဲ့တော့အမြုပ်တွေနဲ့ဒါတယ်ပြောချင်တာကအမြုပ်တွေနဲ့ဒါကြီးကိုဖုံးလွှမ်းပလိုက်တာအဲ့ဒါအမြုပ်တွေနဲ့တားတာကဘာဘူဖြတ်တာလဲကျွန်တော်ကပြောသလိုအောက်ဒီသုံးခုထဲမှာတစ်ခုကိုကျွန်တော်တို့ဖယ်ရှားမှာဖြစ်တဲ့အတွက်ဘယ်လိုမှကျွန်တော်တို့ဖယ်ရှားလို့မရတဲ့အရာဒီလေးပဲဒါပေမဲ့အဲ့ဒီလေးကိုဖယ်ရှားလိုက်ရင်တော့အောက်ဆီဂျင်မရှိရင်ဘယ်တော့မှမီးမလောင်တော့ပါဘူးမီးသည်မီးညွတ်ကြသွားမှာပါဒါကြောင့်အဲ့ဒီကနတော့လောင်နေတဲ့ဒီရေနံနဲ့ပတ်သက်တဲ့ဒီဓာတ်စီနဲ့ပတ်သက်တဲ့ gas နဲ့ပတ်သက်တဲ့မီးကိုအပေါ်ကနေပြီးတော့အမြုပ်နဲ့ဖုံးလိုက်တာအဲ့ဒီအမြုပ်အောက်မှာဒီမီးညွတ်ကြီးကျသွားတဲ့အခါမှာအဲ့ဒီအောက်ကိုလေမဝင်တော့ပါဘူးအဲ့ဒီအမြုပ်အောက်မှာရှိတဲ့ကွန်တိန်နာတစ်ခုလိုဖြစ်သွားတာအလုံးဖြစ်သွားတာအမြုပ်အောက်မှာရှိတဲ့အောက်ဆီဂျင်ကုန်ရင်အော်တိုမက်တစ်အလိုအလျောက်မီးငိမ့်သွားမှာအောက်ဆီဂျင်ကိုဖြတ်တောက်လိုက်တာအောက်ဆီဂျင်ဖြတ်တောက်ဖို့အကောင်ဆုံးနည်းဒီအမြုပ်ပါအဲ့ဒါကိုဖုံးလို့ခေါ်ပါတယ်အမှန်ကတော့ရေမြုပ်လို့ဟာမျိုးပါအဲ့တော့ဒါဆိုရင်မီးကိုရေနဲ့တားတိုင်းတားချင်တိုင်းတားလို့မရဘူးခင်ဗျမီးကိုရေနဲ့တားရင်ပို့ပြီးတော့မီးတောက်ဖြစ်နိုင်တယ်ကိုကိုတိုင်းမီးတောက်ဖြစ်သွားနိုင်တယ်အဲ့တော့ပူလောင်နေတဲ့မီးကိုဓာတုပိတာတမျိုးမျိုးပုံမှန်စက်ကူလောင်တဲ့လောင်စာတွေဒီရာဝတ္ထုပစ္စည်းတွေလောင်စာတွေပေါ့စက်ကူတို့တစ်သားတို့ဓာတ်တွေဆိုရင်တော့ရေနဲ့တားလို့ရတယ်အဲ့ဒါဘာဖြစ်လို့မလဲအဲ့ဒီရေနဲ့တားခြင်းဒီကရတော့ triangle မှာဘာကိုကျွန်တော်တို့ဖြတ်တောက်တာလဲ triangle မှာအပူပါတယ်အောက်ဆီဂျင်ပါတယ်ပစ္စည်းပါတယ်ရေနဲ့တားခြင်းဒီအပူကိုဖြတ်တောက်တာဟိကိုကျွန်တော်တို့ကယော့ပါသွားအောင်လုပ်ပေးတာခီကိုရောပါသွားလို့ပြီးသွားရင်အပူကိုပြည့်ရောပါသွားရင်လို့ပြီးသွားရင်နှစ်ခုပဲကြံတဲ့အခါပြည့်တဲ့အတွက်မီးညွတ်ကျသွားတာမီးငိမ့်သွားတာအဲ့တော့ပူလောင်နေတဲ့ဒေါသမီးတွေလောဘမီးတွေအတ္တမီးတွေမာနမီးတွေကိုကျွန်တော်တို့ရေနဲ့တားလိုက်ရင်တော့မှန်ပါလေအချိန်တစ်ခုကြာရင်တော့မီးတော့အပူရော့သွားတာဖြစ်တဲ့အတွက်အဲ့ဒါဒီမီးညွတ်ကျသွားမှာပါဒီလောဘမီးတွေဒေါသမီးတွေမာနမီးတွေမီးလျံမီးတောက်လို့ဟေးတောက်နေတဲ့အချိန်မှာပြည်သူတွေရဲ့မေတ္တာရည်နဲ့ပတ်ဖြန်းလိုက်ရင်တော့အချိန်တန်ကြရင်တော့မီးညွန့်ဒီကြမှာပါဒါမဲ့အဲ့ဓာတွေကကျွန်တော်ကပြောတဲ့စက်ကူလောင်စာတွေမဟုတ်ဘူးတဲ့သားလောင်စာတွေမဟုတ်ဘဲနဲ့ electrical fire လို့ short ဖြစ်နေတဲ့လောဘမီးတွေကတယောက်နဲ့တယောက်ထိရင်လောဘမီးတွေမာနမီးတွေကတယောက်တယောက်ဓာတ်လိုက်သလိုလိုက်နေရင်တော့ကျွန်တော်ရေနဲ့တပြန်းလိုက်ရင်အဲ့ဒီလောဘတွေဒေါသတွေမောဟတွေပဲကနတော့ဟီကိုမဖယ်ပရှားပဲနဲ့အဲ့ဒီကနတော့အဲ့ဒီလောဘတွေဒေါသတွေပါကိုယ့်ကိုလျက်ကူးလာပြီးတော့ကိုယ်ကိုယ်တိုင်မှာလောဘဒေါသတွေနဲ့မိတော့ကြီးပိုကြီးသွားပြီးကိုယ်ကိုယ်တိုင်မှာကျစီဆုံးရှုံးမှုဖြစ်သွားမှာပါအဲ့ဒါကိုကျွန်တော်တို့ကဂျုံပိုင်ရှင်ကြီးများနဲ့ဂျုံကြီးဂျုံငယ်များပါမေတ္တာနဲ့ပေးလို့မရပါဘူးရေဆိုတဲ့ငြိမ်းချမ်းနေတဲ့ကျွန်တော်တို့မေတ္တာရေနဲ့ပေးလို့မရပါဘူးသူတို့ဖြစ်နေတဲ့မီးတောက်ကဘာမီးတောက်လဲဆိုတာကိုကျွန်တော်တို့သိဖို့လိုတယ်ဘိုးရွာနေပါပြီဟုတ်ပါတယ်ဒါကြောင့်ကျွန်တော်တို့ခီးစင်အောင်ဖြတ်ထားတယ်မူစာတင်ရွာနေပြီအဲ့တော့ကိုဖြစ်နေတဲ့မီးတောက်ဟာကနတော့ဟာလို့လောင်စာစီတွေဓာတ်ငွေတွေဆိုရင်ပိုးတောင်ဆိုးမှာ
အဲ့ဒီချိန်ကျရင်ကျွန်တော်တို့ဒီဘာဖြစ်မလဲဓာတုလက်နဲ့ဒီလိုပြီဓာတုတွေလိုပြီပြောချင်တာက dry powder လိုဟာမျိုးတွေ CO2 လိုဟာမျိုးတွေအဲ့ဒါတွေနဲ့ကျွန်တော်တို့ကငြိမ်းသက်ရတာပါ CO2 ဆိုတာလေဖြန်းလိုက်အငွေ့ပဲထွက်တာအငွေ့အငွေ့အဲ့ဒီအငွေ့နဲ့ခဏတော့ဖြတ်တော့ပြက်တာအောက်ဆီဂျင်ကိုစားပြက်တာပေါ့လေကိုစားပြက်တာပေါ့အဲ့တော့အဖြေကရှင်းရှင်းလေးပါအဖြေကရှင်းရှင်းလေးပါမီးကိုရေနဲ့ငိမ့်တိုင်းမရပါဘူးအရာရာကိုမြစ်တာနဲ့ပဲသွားလို့မဖြစ်နိုင်တာတွေရှိပါတယ်ပြောချင်တာကကိုသွားတဲ့မီးဟာစောစောရလို့မီးမျိုးပေါင်းမျိုးစုံတည်းမှာမှလုံးဝထိလို့မရလေမြစ်တာနဲ့ထိလို့မရတဲ့မီးဆိုရင်တော့ကျွန်တော်ဒီဓာတုလက်နဲ့လို့ဓာတုလက်နဲ့လူနေပြီဓာတုစီးတခုခု CO2 လိုဟာမျိုးတို့၎င်း dry powder လိုအမှုတ်တခုတော့၎င်းကျွန်တော်ဓာရီရဟိုအသေးစိတ်မပြောတော့ဘူးလीတို့ဒီမဟုတ်ဖုန်းလိုခေါ်တဲ့အမြုပ်တွေဟာမျိုးတွေတော့၎င်းတို့ရဲ့အဲ့ဒီလောဘဒေါသမောဟမှာရှိတဲ့အချက်၃ချက်ကိုကျွန်တော်ဖြတ်ကိုဖြတ်ရမှာအဲ့ဒီတော့အဲ့ဒီတစ်ချက်ကဘာတွေဖြစ်မလဲအပူလိုမင်းတို့ကိုအပူရဲ့သောသောတော့မလို့အောက်ဆီဂျင်ရေနောက်တစ်ခုကပစ္စည်းရေပေါ့အဲ့တော့အဲ့ဒီ၃ချက်ကိုကျွန်တော်တစ်ခုခုဖယ်ရှားနိုင်ပြီဆိုရင်တော့သေကြတယ်ဒါပေမဲ့ဖယ်ရှားတဲ့နီးကကိုဘယ်တာကိုရွေးပြီးဖယ်ရှားမလဲဆိုတော့မူတည်ပြီးကိုတက်မဲ့ပစ္စည်းကိရိယာသည်ရေလည်းဖြစ်နိုင်တယ်ဓာတုပစ္စည်းတွေလည်းဖြစ်နိုင်တယ်အဲ့တော့ကိုကဘယ်ဟာကိုဖယ်ရှားမှာလဲအဲ့တော့ဒီလောဘကြီးဒေါသကြီးမောဟကြီးအဓိကချက်ကဒါပဲအာနာကိုလူယူထားတယ်ဆိုတော့တကယ်လောဘနဲ့ဒေါသနဲ့မောဟနဲ့သူတို့ရဲ့အတ္တကြီးမှုတွေမာနကြီးမှုတွေငါတို့ပဲနိုင်မယ်ငါတို့ပဲလက်နက်ရှိတယ်ငါတို့ဖြစ်မှရမယ်အချိန်တိုင်းရင်သူတို့ပဲပြီးသွားမယ်ငါတို့မှရှိတယ်သူတို့ဒီသူတို့ဖန်နိုင်စီးနိုင်နှိမ့်ဆက်နိုင်ချိန်အချိန်တိုင်းရင်သူတို့ဖြတ်တောက်မယ်ဆိုတဲ့မိညွန့်ကိုကြအောင်သူတို့လုံနိုင်မယ်ယုံကြည်ချက်ပဲအဲ့တော့သူတို့၃ချက်ကိုဖြတ်တောက်ပါပဲအဲ့ဒီ၃ချက်ထဲမှာမရှိမလဲကျွန်တော်တို့ရဲ့လောင်စာဆီဒုတိယမဟုတ် heat ဒုတိယမဟုတ်မီးလောင်နိုင်တဲ့ပစ္စည်းပေါ့အဲ့တော့မီးလောင်နိုင်တဲ့ပစ္စည်းကဘာဖြစ်မလဲကျွန်တော်တို့ပြောနေတဲ့စနစ်ပေါ့အဲ့စနစ်ကိုသွားဖို့အတွက်လောင်မိုးကနောက်တစ်ခုဘာဖြစ်မလဲမတရားမှုတွေဖြစ်မှာပေါ့မတရားမှုတွေဖြစ်မှာပေါ့နောက်တစ်ချက်ကဘာဖြစ်မလဲအောက်ဆီဂျင်ကဘာတွေဖြစ်မလဲသူတို့ရဲ့အသက်သွေးကြောငွေပဲပေါ့အဲ့တော့အဲ့ဒီ၃ချက်ထဲမှာကျွန်တော်တို့ဘယ်တာကိုဖြတ်နိုင်မလဲဥအောက်ဒီကျွန်တော်ရဲ့အသက်သွေးကြောဖြစ်တဲ့ငွေပေါ့အောက်ဆီဂျင်ဖြစ်တဲ့ငွေကိုကျွန်တော်တို့ဘယ်လိုမှမဖြတ်နိုင်ဘူးဖြစ်နေတယ်ဘာဖြစ်လို့သူတို့အနာတီစီဖို့အတွက်ငွေကအဓိကပဲအခုတို့ခိုင်းနေတဲ့အဖွဲတွေအားလုံးကြီးငွေပေးပြီးခိုင်းနေတာငွေကျွန်တော်တို့ဘက်ကလည်းငွေရှာနေတာငွေပဲအဲ့တော့ကျွန်တော်တို့တို့ဘက်ကဒီငွေကိုငွေရလမ်းကြောင်းကိုကျွန်တော်တို့ဖြတ်တော့သူကျွန်တော်တို့ဘက်ကငွေရလမ်းကြောင်းကိုလည်းနှီးမျိုးစုံနဲ့ဖြတ်တော့မှာပဲအောက်ဆီဂျင်ကိုတို့တားမှာဘာနဲ့တားမလဲအောက်ဆီဂျင်ကိုရေနဲ့တားမလားမရပါဘူးအောက်ဆီဂျင်ကိုငိမ့်ချမ်းတဲ့နှီးနဲ့မေတ္တာဆူတောင်းယူနေမဖြစ်နိုင်ဘူးအောက်ဆီဂျင်ကိုရေနဲ့တားလို့မရဘူးအောက်ဆီဂျင်ကိုဖြတ်တော့ဖို့ဒီအမြုပ်ကြီးဒုသိမုတ်ဓာတုလက်နဲ့တခုပဲလို့ဓာတုလက်နဲ့တခုပဲလို့တာအဲ့တော့အဲ့ဒီအမြုပ်ကြီးဓာတုလက်နဲ့ကိုဘယ်လိုလုပ်မလဲဘယ်လိုရှာမလဲကျွန်တော်တို့ကဘယ်လိုဖြတ်မလဲအောက်ဆီဂျင်ကိုဒုသိမုတ်ပစ္စည်းမီးလောင်နိုင်တဲ့ပစ္စည်းကဘာဖြစ်မလဲသူတို့ဘက်ကလက်နဲ့နဲ့သူတို့ဘက်ကလူအင်အားပဲကျွန်တော်တို့ဘက်မှာလည်းလက်နဲ့နဲ့လူအင်အားပဲဒါဆိုကျွန်တော်နှစ်ချက်ပြည့်စုံသွားပြီငွေရဲ့လက်နဲ့နဲ့လူအင်အားရဲ့နောက်တစ်ချက်အပူကပါသုံးချက်ဖြတ်မှာလीသုံးချက်မှမိလောက်မှာအ
ပူဒီသူတို့ရဲ့အာဏာကိုရယူလာခြင်းလို့ဆိုတဲ့လောဘဒေါသမောဟမီကျွန်တော်တို့ဘက်ကကြတော့ဖက်ဒရယ်ဒီမိုကရေစီဆိုနေအပူအဲ့ဒါကိုအဓိကလိုချင်တာဒီစန္ဒာစန္ဒာဖြစ်ချင်မှုလိုချင်မှုပြောင်းလဲခြင်းမှုသူတို့ဒီအာဏာရှင်စနစ်ကိုတိဆောက်ခြင်းနဲ့စန္ဒာကျွန်တော်ဒီဒီမိုကရေစီစနစ်ကိုမစုံမနစ်ဇွဲလုံးလာနဲ့တိဆောက်ခြင်းနဲ့စန္ဒာဒီစန္ဒာရှိမှသာဒီစန္ဒာကိုဖျက်နိုင်ရင်လေဒီသုံးခုထဲမှာငွေပဲရှိရှိလက်နဲ့ပဲရှိရှိလူအင်အားပဲရှိရှိစန္ဒာကိုကျွန်တော်တို့ဖျက်တောက်နိုင်လိုက်ရင်လေဒီမီးကအလိုလျောက်ငြိမ်ပြီးသားပဲစန္ဒာကိုသူတို့ဘာနဲ့ဖျက်မလဲသူတို့ပဲစန္ဒာကိုကျွန်တော်တို့ဘာနဲ့ဖျက်မလဲအဲ့တော့သူတို့ပဲစိတ်စန္ဒာကိုကြတော့အခုကျွန်တော်တို့လှုပ်ထားတဲ့အတိုင်းပဲCDN ဤတင်နဲ့ဖယ်တယ်အမှန်တရားဆိုတာနဲ့ဖယ်တယ်ပြည်သူတွေရဲ့ချစ်ချင်းဖြစ်ချင်းမချစ်ချင်းနှစ်သက်ချင်းမနှစ်သက်ချင်းနဲ့ကျွန်တော်တို့ကလှုပ်လိုက်တာပြီးတော့သူတို့ရဲ့စီးလုံးညီညွတ်မှုတွေနဲ့ဖယ်တယ်သူတို့ဖြစ်ချင်တဲ့ဆန္ဒသူတို့မှာဘာကိုလှုပ်ဆောင်နေတယ်လဲဒီအနာကိုတည်မြဲမယ်ဆိုရင်သူတို့ကြီးပွားမယ်မြန်မာနိုင်ငံမှာ privilege ဆိုတဲ့အထူးအခွင့်အရေးရမယ်လဲညူညင်ရရေးဖြစ်မယ်ဘသူမှငါတို့ကိုထိလို့မရတော့ဘူးဒီနိုင်ငံမှာ impunity လွတ်ငြိမ်းချမ်းသာခွင့်ဖြစ်မယ်ဆိုတဲ့အရာဒါရာတွေအားလုံးဒီတို့ကိုနှိုးဆော်နေတဲ့စိတ်ဆန္ဒတွေပဲအရကဘာကိုပြနေလဲဆိုရင်ဒီရက်ပိုင်းအတွင်းမှာတို့တက္ကသိုလ်ဖြူဖြူရေးပါတီရဲ့ညီလာခံနေချင်းပါပြတယ်အရင်တော့ကတို့ရဲ့လူဟောင်းတွေအကုန်ပြန်ထွက်လာပြီစကားတွေစပြောနေကြပြီတို့ဒီအဲ့ဒီပုံစံနဲ့တို့ဒီတို့အဲ့ဒီဆန္ဒတွေကတို့ကိုလှုပ်ဆော်နေတာကြကြတို့ဘက်မှာပါနေတဲ့လူတွေကလည်းစန္ဒတွေပါတယ်ဒီမိုကရေစီစနစ်ကသွားမယ်ဆိုရင်ပြည်သူတွေကတို့ကိုမထောက်ခံတော့ဘူးဖြစ်တဲ့အတွက်ဒီတို့နဲ့အခုလက်ရှိကျွန်မရှင်ကြီးများနဲ့ပူးပေါင်းတဲ့ရွေးကောက်ပွဲကိုသွားမှသာလျှင်တို့ဒီလွတ်တော်မှာလွတ်တော်ထဲမှာတတ်ထိုင်နိုင်မယ်တို့ဒီအာဓုယာဓုနေရာရမယ်တို့နိုင်ငံရေးလုပ်တဲ့အတွက်ရလက်တစ်ခုရမယ်ပြောချင်တာကလွတ်တော်မှာဖြစ်မယ်လွတ်တော်မှာအနိုင်ရတဲ့နိုင်ငံရေးခေါင်းဆောင်ဖြစ်မယ်အဲ့ဒီမှာဒီအစိုးရအဖွဲ့တွေမှာပါတဲ့ဝန်ကြီးလေဗယ်တွေရမယ်အဲ့ဒါဒီဒေါ်သက်သက်ခိုင်ဒီအကောင်ဆုံးဥပမာပဲနောက်တော့ဦးသိန်းညိုတို့ဒီဦးကောင်စီဝင်ဖြစ်တယ်ဒေါ်အင်းနေဆိုအဲ့ဒါပဲအနောက်မှာသူတို့မှာစန္ဒဆိုတဲ့စိတ်ဆုံးမှုပါနေတယ်ဦးသိန်းညိုမဲဖြစ်ဖြစ်ဒေါ်သက်ခိုင်မဲဖြစ်ဖြစ်တခြားဒီဒေါ်အင်းနေဆိုမဲဖြစ်သူတို့ကိုစားပြုနေတဲ့လူမျိုးတွေသူတို့ကိုစားပြုနေတဲ့လူအဖွဲ့အစည်းတွေပါတီဝင်တွေကိုကိုစားပြုခြင်းမဟုတ်ဘူးသူတို့ရဲ့စန္ဒဝန်ကြီးဖြစ်လျင်မှုနေရာရလိုမှုစန္ဒဒုနီလီကောင်မဲကျွန်မရှင်ကြီးများနဲ့ကျွန်ကြီးကျွန်ငယ်များမှလေတည့်ချက်ကြီးပွားမယ်ချမ်းသာမယ်ပရိပိစ်အထူးခွင့်ရရမယ်ပြီးတော့ VIP ဖြစ်မယ်လက်ညှိုးညွှန်ရာရေဖြစ်မယ်ဆိုတဲ့စစ်စန္ဒပါနေတယ်ကျွန်တော်တို့ဘက်ကစန္ဒသည်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုတိဆောက်မယ်တာယာတော့လူပောင်ကိုမစုံမနစ်တော့ဇွဲလုံးလာနဲ့တိဆောက်မယ်ဆိုတဲ့ဆန္ဒအဲ့ဒါဒီကျွန်တော်တို့ရဲ့စီးလုံးညီညွတ်မှုကျွန်တော်တို့ရဲ့အင်းနဲ့အားနဲ့တိဆောက်ထားမှုအဲ့ဒီတိဆောက်ထားမှုအဲ့ဒါကိုလည်းဖယ်ရှားလိုက်နိုင်ရင်ပြိုကွဲအောင်လုပ်နိုင်ရင်ဖယ်ရှားပြီးသားဖြစ်သွားရင်နောက်ကိုတော့လက်နဲ့ရှိတယ်လူသူဝင်အားရှိတယ်ငွေရှိတယ်ဆိုရင်လည်းမနိုင်ဘူးမိရသေးမှာပဲဒါကိုကျွန်တော်မိမောင်းထုတ်ပြခြင်းတာဒါကိုမိမောင်းထုတ်ပြခြင်းတာအလွန်အမတန်အရေးကြီးတဲ့ဒီအချက်၃ချက်မှမီးဖြစ်တယ်လို့အဲ့ဒီအချက်၃ချက်ကိုဖယ်ရှားမဲ့အရာ၃ချက်လုံးပြည့်စုံနေသည်ဒီမိတော့ကြီးတွေကြီးနေမှာပဲအာနာရှင်များရဲ့အာနာရှင်စနစ်ဒီဒီသုံးချက်နဲ့ပြည့်စုံနေတယ်ဒီသုံးချက်တည်းတစ်ချက်ချက်ကိုမဖယ်ရှားနိုင်တဲ့၍အာနာရှင်စနစ်ဒီစေမီတောက်ကြီးဒီအရှိန်ဟုန်ကောက်ကောင်းနဲ့မဆုံးနိုင်လောင်ကျွမ်းနေမှာပဲပြောချင်တာကအရာရာအားလုံးဒီအမာရောအပြော်ရောနှစ်ခုလုံးရှိနေတာကိုဆိုလိုချင်တာအမကြီးပဲဖြစ်လာပြီးတော့ကျွန်တော်ကပြောတဲ့စန္ဒတွေမရှိဘူးဆိုရင်လေစန္ဒတွေမညီညွတ်ဘူးဆိုရင်လေကိုအထိုက်လျောက်ဖြစ်လာမယ်ဒို့တော့ကိုသွားကျင်တဲ့
မိတောက်ကြီးရဖို့မလွယ်ဘူးဘာဖြစ်သွားမလဲမိငိမ့်သွားမှာပဲသူတို့ကဆန္ဒတွေပျောက်သွားရင်အဲ့ဒါကဘာဖြစ်မလဲမိလောင်ဖို့အတွက်ပစ္စည်းကရိယာပေါ့အဲ့ဒီပစ္စည်းကရိယာပျောက်သွားပြီဆိုရင်မိငိမ့်သွားမှာပဲပြောချင်တာဒီမူကြီးစနစ်ငိမ့်သွားမှာပဲပြောချင်တာကလက်နဲ့ရှိလို့နေမြေရသွားတာပဲရှိမယ်ဒီမူကြီးစနစ်ရှင်းတာမှာမဟုတ်ဘူးကျွန်တော်တို့ကဒီမိုကရေစီမိတောက်ကိုရှင်းတန်အောင်လုပ်မှာသူတို့ကအာနာရှင်မိတော့ကိုရှင်းတန်အောင်လုပ်မှာနှစ်ခုလုံးကိုမီးနေပဲနှိုင်းမယ်ဆိုပါစို့အရှိန်ဟုန်နဲ့တောက်အောင်မှာအမေရိကန်နိုင်ငံယနေ့ဒီမိုကရေစီမိတော့ကြီးနဲ့ဒီမိုကရေစီအရှိန်ဟုန်နဲ့လောင်ကျွမ်းနေခြင်း UK နိုင်ငံပါဝင်ဥရောပနိုင်ငံကနေဒါနိုင်ငံအော်စတြေးလျနိုင်ငံဒီမိုကရေစီမိတော့ကြီးရဲ့ဒီသုံးချက်ပြည့်စုံနေလို့ယနေ့အာနာရှင်ဂဒါဖီကိုဖြုတ်ချလုပ်လိုက်ရတယ်နေမြေသိမ်းမှုတွေရှိတယ်လက်နက်ကင်တာတဲ့အဖွဲ့အခြေချင်းနောက်ဆုံးဒီမူစီစနစ်နဲ့နိုင်ငံအကြံပတိဆောင်မတိဆောင်နိုင်ပဲနိုင်ငံမှာယနေ့ထိပြဿနာတက်နေတယ်စီးရီးယားလည်းအတူတူပဲအီရတ်လည်းအတူတူပဲဒါပေမဲ့အီရတ်နိုင်ငံကအများကြီးလိဗျားနဲ့ဆိုင်အများကြီးတော်သေးတယ်အဲ့ဒီထဲမှာမှအာဖဂန်နဲ့ဆိုင်လည်းဒီပြဿနာပဲဒီမူစီအချိန်မီတောက်တောက်ဖို့တွေဒီသုံးချက်မပြည့်စုံဘူးတာလီဘန်တွေမှာလက်နက်ရှိတယ်ကျွန်တော်ကနာပြောလို့အခုဆိုငွေလည်းရှိလာပြီတိုက်ပြရနိုင်ဒါပေမဲ့ကနာတော့သွားတဲ့စိတ်ဆန္ဒမရှိဘူးဒါကြောင့်တို့ဒီဒီမိုကရေစီနဲ့လူအဖွဲ့အစည်းတွေတာယာတော့လူပောင်ကိုအာဖဂန်နိုင်ငံသွားရောက်ရောက်ဖို့မရှိတော့ဘူးအမေရိကန်နိုင်ငံကဘလောက်ပဲလုပ်ပြီးနေတိုးကဘလောက်ပဲလုပ်ပြီးအာဖဂန်နိုင်ငံလူခွဲစည်းကိုဘလို့ပဲပြောင်းလဲလုပ်ပြီးတို့ဒီတာယာတော့လူပောင်ဆိုတဲ့ဒီမိုကရေစီစနစ်ကိုမတီဆောက်တီဆောက်ချင်တဲ့ဆန္ဒအများစုသောအာဖဂန်ပြည်သူတွေမှာမရှိဘူးမရှိတဲ့အတွက်နောက်ဆုံးဒီလမ်းကြောင်းကိုပဲအနောက်နိုင်ငံများကရွေးလိုက်ရတာဒီသုံးချက်မပြည့်စုံဘဲနဲ့ဘလို့မှမဖြစ်နိုင်ဘူးလက်နဲ့ကြည့်အောင်လုပ်ပြီးလည်းမရဘူးမှန်နေဟိုဘက်က၃ခုကိုကျွန်တော်တို့ကဖြတ်လိုက်မယ်အေးဟိုဘက်က၃ခုတည်းကငွေလမ်းကြောင်းတို့မဟုတ်တို့ရဲ့စိတ်တဲ့အင်အားလမ်းကြောင်းစိတ်ဆန္ဒလမ်းကြောင်းနောက်တို့ရဲ့လက်နဲ့အင်အားလူအင်အားကိုယွတ်နေအောင်လုပ်မယ်အမေရောလိုက်ဒါကျွန်တော်တို့အနာရှင်မိတော့ကြီးရပ်သွားမယ်ဒါပေမဲ့ဒီဘက်ကကြတော့လေရပ်သွားတာပဲရှိတယ်ပြည်သူတွေရဲ့စိတ်ဆန္ဒဒီမိုကရေစီနဲ့လူ့အခွင့်အရေးဖက်ဒရယ်စနစ်ကိုလိုချင်တဲ့ဖြစ်ချင်တဲ့ကနရပ်သွားတဲ့လူတွေရဲ့စိတ်ဆန္ဒမရှိဘူးဆိုရင်နောက်တဲ့အနာရှင်မိတော့အသေးလေးထပ်ပေါ်တာပဲရှိမယ်အဲ့ဒီမိတော့အသေးလေးကအဲ့ဒီဒီမိုကရေစီနဲ့ဖက်ဒရယ်မိတော့ကြီးကိုဝါမျိုးသွားမှာပြီးတော့အဲ့ဒီကနေအရှိန်ဟုန်ကောင်းကောင်းနဲ့နောက်အနာရှင်တစ်ခုကိုသွားမှာအဲ့ဒါဒီကျွန်တော်တို့ပြောနေတဲ့socialist tolerance ရေးဒီ positive tolerance ရေးဒီအပြယုတ်ပဲကျွန်တော်တက်သေးနေပြောတာ socialist tolerance ရေးဒီ positive tolerance ရေးဒီ community tolerance ရေးဒီအဓိကပေါ်လာရတဲ့အကြောင်းရင်းဒီတစ်ချိန်ကအာဏာရှင်ဘရင်စနစ်နဲ့ကျေးပိုင်ကျွန်ပိုင်ရှင်ကြီးများစနစ်ဗြေဒရစ်အရေးရှိကြီးများစနစ်ကိုတော်လှန်ပြီးတော့သုံးချက်နဲ့သူတို့သွားတာပထမနှစ်ချက်ဖြစ်တဲ့ဒီ triangle မှာဖြစ်တဲ့ငွေလဲသူတို့ရသွားတယ်လည်းလူအင်အားလည်းရတယ်နေမြေတွေလည်းအကုန်ရတယ်ပြီးတော့သူတို့ဒီစေသားပြည်သူများအတွေ့အဲ့ဒီချိန်မှာအနှိမ်ခံရတယ်ကျွန်းသားသားအနှိမ်ခံနေရတယ်ပြည်သူများစင်ရဲ့ဒုက္ခရောက်နေတယ်ပြည်သူများကိုပါလာတဲ့အခါမှာတော်လိုင်းကြီးနိုင်နေအဲ့ဒါနဲ့အနိုင်ရသွားတဲ့လူတွေကအဲ့ဒီကနတော့စင်ရဲ့သားပြည်သူများတွေအမှန်တကယ်လှုပ်ပေးမယ်ဒီမိုကရေစီလမ်းကြောင်းပေါ်ကိုမရောက်သွားတဲ့အခါမှာနောက်ဆုံးဒီနေ့ဘရင်စနစ်ပြောက်သွားတာမှန်တယ်ဗရိဒရိရေရှင်ခေပါပြောက်သွားတာမှန်တယ်နောက်ထပ်ဆိုရှယ်လစ်အာဏာရှင်ကွန်မြူနစ်အာဏာရှင်စစ်တပ်အာဏာသိမ်းတော့စစ်တပ်အာဏာရှင်တွေထပ်ပေါ်လာတာငကိုမူရင်းသွားခြင်းနဲ့အဲ့ဒီတော်လန်ရေးလုပ်တဲ့အချိန်မှာပြည်သူများကိုစီယုံခဲ့တဲ့တာမန်ပြည်သူပြည်သားများရဲ့အခွင့်အရေးသူတစ်ချက်သူတစ်ချက်အခွင့်အရေးအားလုံးစိတ်သုံးသွားတာအဲ့ဒီစိတ်သုံးမှုကဘလောက်ထိပြင်းထန်သွားလဲဆိုရင်ဘရင်ခစ်တွေဗရင်သရစ်ခစ်တွေနဲ့ကိုပို့ပြီးတော့ဆိုးွားတဲ့စိတ်သုံးမှုကိုပြည်သူများမျက်ဝါးတစ်ချိန်တွေ့လာရတာယနေ့သမိုင်းကနေသက်သေပြနေတယ်ဘူတင်တရုတ်မြောက်ကိုရီးယားအီရန်လည်းဗရင်စနစ်ကိုတိုက်ခဲ့တာနော်ဒါမျက်ဝါးတစ်ချိန်တွေ့နေရတယ်ကျူပါပြည်သူတွေကလူထုတော်လှန်ရေးပေါ်ရမယ်စင်းစားပြည်သူတွေပါလာရင်ရတယ်မှန်တယ်ပေါ်လာပြီးတယ်
အဲ့ဒီတော်လိုက်ရေးမှာကနတော်ဒီ၃ချက်မပြည့်စုံစိတ်ဆန္ဒဒီမိုကရေစီနဲ့လူခွင့်ဆိုတာယာသောလူပောင်ကိုတိဆောက်လို့တဲ့စိတ်ဆန္ဒမရှိရင်ကနတော်ကမိတော့တစ်ခုဖြစ်ဖို့ဒီမိုကရေစီရဲ့အရှိန်ဟုံဒီမိုကရေစီနဲ့ဖက်ဒရယ်ရဲ့မိတော့ကြီးတောက်ဖို့တဲ့အဲ့ဒီစိတ်ဆန္ဒကိုဖယ်ရှားလိုက်တာနဲ့အဲ့ဒီအရှိန်ဟုံဒီမိညို့ပြန်ကြပြီးတော့အာနာရှင်မိညို့ပြန်တက်တာပဲရှိတာပြောချင်တာကလူပြောင်းသွားတာပဲရှိတာအာနာရှင်စနစ်ကအာနာရှင်စနစ်ပဲပြည်သူတွေပေးဆက်လိုက်ရတာပဲရှိတယ်အာနာရှင်စနစ်ကအာနာရှင်စနစ်ပဲပြည်သူတွေမီးရှို့ခံလိုက်ရတာပဲရှိအာနာရှင်စနစ်ကအာနာရှင်စနစ်ပဲဒါဒီကမ္ဘာသမိုင်းမှာလက်တွေ့ဖြစ်ထားတဲ့ကိစ္စပါဆိုလိုချင်တာကမြန်မာနိုင်ငံမှာရှိတဲ့ဘယင်စနစ်ပေါ့ဘယင်တက်ဥဆိုင်ပိုင်းဘယင်စနစ်ဖြစ်တဲ့တီဘောမင်းမင်းစစ်ကိုဗြိတိရှ်ကိုလိုနီလို့ခေါ်တဲ့အင်္ဂလိပ်တွေကဖယ်ရှားပေးလိုက်ပြီးမြန်မာနိုင်ငံကိုကျုံပြုတ်ပြီးအုပ်ချုပ်တဲ့နှစ်တရာသမိုင်းခဏဖယ်ထားလိုက်အဲဒီအနေမှာမြန်မာနိုင်ငံဒီကိုမနိုင်တဲ့အတွက်ဘယင်စနစ်ကိုသူများအကူအညီနဲ့ကျွန်တော်တို့ဖယ်ရှားလိုက်နိုင်တယ်ပြောချင်တာကဂျပန်အကူအညီအင်္ဂလိပ်အကူအညီနဲ့ဖယ်ရှားလိုက်နိုင်တယ်ဒါပေမဲ့နောက်ထပ်ဖြစ်လာတဲ့မြန်မာနိုင်ငံမှာပြည်သူအစိုးရတွေလက်ထက်မှာခဏတော့သုံးချက်မပြည့်စုံဘူးပထမတစ်ချက်ဒါဦးနုအစိုးရလက်ထက်ပေါ့တော်လိုင်းရေးလွတ်လပ်ရေးရပြီကစားမှာဒီကရတော်သုံးချက်လူတင်ရလက်နဲ့ရင်ရပြည့်စုံတယ်ငွေကြေးပြည့်စုံတယ်တိုက်ပြည်အာဏာရထားတာဘူးသူ့မှာအကုန်ရှိတယ်လူကိုရောင်းစားလို့ရတယ်သူ့မှာလက်နဲ့မှာရှိတယ်ဒါပေမဲ့စိတ်ဆန္ဒတာယာသောဒီမိုဒီစနစ်ဆိုတဲ့အမေရိကန်နိုင်ငံဘယ်လိုသွားတယ်လဲအင်္ဂလိပ်နိုင်ငံဘယ်လိုပြောင်းနေတယ်အခုသွားနေတဲ့အော်စတြေးလျနိုင်ငံဘယ်လိုပြောင်းဝင်တယ်ဆိုတဲ့အဲ့ဒီအချိန်မှာရှိတဲ့မြန်မာနိုင်ငံရေးသမားများတခင်သန်းထုံးတို့အပါဝင်ဦးနုတို့အပါဝင်ဦးကျော်ငိမ့်တို့အပါဝင်ဦးထွေးမြင့်တို့အပါဝင်စိတ်ဆန္ဒကိုပြည်သူကိုမစည်းရုံးနိုင်တဲ့အခါမှာနောက်ဆုံးအဲ့ဒီဒီမိုကရေစီနဲ့ဖက်ဒရယ်မီးတောက်ကြီးတဖြည်းဖြည်းမီးတောက်နေရနေပြီးတော့စင်တဲ့အကြံမှာတဖြည်းဖြည်းငိမ့်သွားပြီးတော့စစ်တပ်လက်ထဲကိုထိုးအပ်လိုက်ရပြီးစစ်အာဏာရှင်လက်ထဲကိုထိုးချလိုက်ရတဲ့နောက်တဲ့အာဏာရှင်စနစ်ပေါ်လာတာပဲအဲ့အနေမှာပေါ်လာပြီးတော့အဲ့ဒီစစ်တပ်အာဏာရှင်စီရဲ့ဒီ၃ဆိုင်၃ပွင့်ဆိုင်ပေါ့စိတ်ဆန္ဒရေခဏတော့ငွေကြီးရေနောက်တစ်ချက်ကလက်နဲ့လူသူအင်အားပေါ့ဒီ၃ချက်ကိုဥနေဝင်းတို့ကတိဆောက်ဖို့စ조사ပြီမဲ့လေဥနေဝင်းအားနဲ့ချက်သည်ငွေကြီးကိုမတိဆောက်နိုင်လက်နဲ့လူအင်အားရှိတယ်သူသွားခြင်းနဲ့စနစ်ကိုလည်းသူထိန်းထားနိုင်ငွေကြေးမရှိတဲ့ခါကျတော့ဥနေဝင်းရဲ့ဆိုရှယ်လစ်မိတောက်ကြီးဒီဗမာပြည်မှာချုပ်ငိမ့်သွားတာအဲ့ဒါကြောင့်88ရေးခင်းပေါ်လာတာ88ရေးခင်းမှာចောင်းသားတွေဆန္ဒပြယုံနဲ့ဥနေဝင်းပြေးလိုက်တာမဟုတ်ဘူးသူကိုယ်တိုင်ကငွေကြေးမိတောက်ပြတ်သွားတာဒီ triangle မှာအဲ့ဒါရဲ့အဓိကပြယုံဒီဥနေဝင်းဗဟိုဘဏ်မှာနိုင်ငံသားငွေအရန်မရှိတော့ခြင်းနိုင်ငံတော်မှာရှိတဲ့စီးပွားရေးလုပ်ငန်းတွေအားလုံး export မရှိတဲ့အတွက်နိုင်ငံသားဝင်ငွေလုံးဝမရှိခြင်းအဲ့မှာနိုင်ငံတကာမှာရှိနေတဲ့ဒီတန်တမန်ဝန်ထမ်းများကိုလက်စာပေးနိုင်ဖို့ပတ်စံမရှိတဲ့အတွက်တန်ယုံတစ်ခုကိုရောင်းချလိုက်ရခြင်းဒေါ်လာသန်း100နဲ့မြန်မာနိုင်ငံတူချိုးမှာရှိတဲ့မြန်မာတန်ငွေယုံကိုရောင်းချလိုက်ရခြင်းအောက်ဆီဂျင်ပြတ်သွားတာကျွန်တော်တို့88ကပြည်သူတွေတော်ကြီးလို့ပြီမဟုတ်ဘူးဒါဒီအရှိတရားကိုကျွန်တော်ထောက်ပြတာသူ့ဟာသူအလိုလိုမိညို့ချိုးတာဒီဘက်ကစနားပြပွဲတွေနည်းနည်းရှိတယ်ចောင်းသားတွေ7 July တွေနည်းနည်းရှိတယ်ကျွန်တော်လက်ခံတယ်ဒါပေမဲ့အဲ့ဒါကြောင့်ဥနေဝင်းရဲ့ဒီမိတော့ကြီးကြာသွားတာမဟုတ်ဘူးသူငွေပြက်သွားတာအဲ့ဒီငွေပြက်မှုကိုဥသန်းရွှေတက်လာတဲ့အခါမှာဥသန်းရွှေကကောင်းကောင်းသိတယ်ငါတို့ငွေပြက်သီဆောက်မှာဘာလို့တို့ဒီအာနာကိုလက်လွဲယူလိုက်တဲ့အခါမှာအဲ့တော့ကဥစောမောင်ပေါ့တို့ကိုယ်တိုင်တို့ကိုယ်တိုင်အဲ့ဒီဥစ္စာကိုသိတယ်ပြောချင်တာကအရာရာကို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 အရန်အထင်မကြီးဖို့ဆိုလိုချင်တာမြန်မာနိုင်ငံမှာဒီမိုကရေစီသမားတွေလူခွင့်ရေးအော်ယုံနဲ့အာနာရှင်စနစ်ကြဆုံးတာမဟုတ်ဘူးဆိုလာဘူးလဲထောက်ပြချင်တာပြောချင်တာကရန်သူကိုအထင်မသေးသလိုအထင်မကြီးရမယ်လို့ကိုကိုလည်းအထင်မသေးသလိုအထင်မကြီးရဘူးဒါကိုဆိုလိုချင်တာအရှိတရားကိုကျွန်တော်တို့က facts နဲ့ပြောဖို့လိုတာဥနေဝင်ကြဆုံးသွားတဲ့အာနာရှင်စနစ်ဒီဒီ၃ချက်တည်းမှာရှိတဲ့အောက်ဆီဂျင်ပြတ်သွားတာငွေပြတ်သွားတာဒါလူတိုင်းလက်ခံပြီးသားမြန်မာနိုင်ငံမှာဘာ export မှမရှိဘူးဘာဝင်ဝင်မှမရှိဘူးအဲ့မှာသူရက်တီလို့မရတော့ဘူးအဲ့ဒါကြောင့်သူဒီခဏတော့ကဒီခဏတော့ကဖုံးမော်တို့ဖြစ်လာတဲ့အရေးခင်းရနေဒါအားလုံးမျှော်ဆသွားပြီးတော့ဥနေဝင်ဒီဘယ်သူမှဖိအားမပေးအဲ့ဒီချိန်ကိုမှီခဲ့တဲ့လူတိုင်းသိတယ်ဘယ်ចောင်းသားတွေကမှမြမဆူကြီးလမ်းစဉ်ပါတီဖျက်သိမ်းမဲ့မှာဘယ်သူမှမဟုတ်ဘူးဥနေဝင်းကပါတီညီလာခံမှာမြမဆူကြီးလမ်းစဉ်ပါတီကိုဖျက်သိမ်းနေဆိုပြီးကြေညာသွားပြီးပါတီစုံဒီမိုကရေစီစနစ်ကိုလုတ်ပေးမယ်လို့ပြောသွားပြီးမှာ
ရိုးရိုးရိုးမလုံးနဲ့တနေ့ဒီမိုးပေါ်ထောင်မျိုးပြောပါဥနေဝင်ပြောပြီးသွားမှာနောက်နေ့ကျမှကျွန်တော်ဒီပါတီဆိုဒီမျိုးရရှိရတို့ရေပထမအကြောင်းသားတွေတောင်းဆိုနေတာဖန်ဆီးတဲ့အကြောင်းသားများကိုပြန်လုပ်ပေးဟိုကျွန်တော်တို့တောင်းအခုခေတ်မှာပြောနေတဲ့အတိုင်းပဲစုံစမ်းစစ်ဆေးကော်မရှင်ဖွဲ့စည်းပေးရေးဒါပဲတောင်းနေတာဖုံးမော်ရေးခင်းမတ်လကုံကနေပြီးတော့ဒီသတားနေဥနေဝင်မပြောခင်အထိကဒါပဲပြောနေတာဥနေဝင်အင်းဒီမှာမိတ်ကွန်ပြပြီးမတ်ဆူရှင်လမ်းစဉ်ပါတီပါတီဘိုဟိုကော်မတီအစည်းအဝေးပြီးပြီးမှမေကွန်ပြောပြီးွားမှာဥနေဝင်တဲပေးတဲ့လမ်းကြောင်းကိုကျွန်တော်သွားပဲဥနေဝင်ကသူကចောင်းသားတွေဖြစ်တာကိုအမှန်သူမိတော့ကြာသွားအဓိကဒီပတ်စံတချို့တော့ပြောနေတာ88ငါတို့တော်လို့ဖြစ်တာမှန်တယ်မတော်ဘူးလို့မပြောဘူးဒါပေမဲ့ငါတို့တော်လို့အာနာရှင်ကြာတာမဟုတ်ဘူးအာနာရှင်ကသူ့အောက်သူမိတော့ကြာတာအောက်ဆီဂျင်ပြတ်သွားတာအဲ့ဒါကိုဥစောမောင်နဲ့ဥတန်းရွှေတို့ကအဲ့ဒီအောက်ဆီဂျင်ပြတ်တာသူတို့မှနှစ်ချက်ရှိနေတယ်စိတ်သက်ရှိတယ်ဘာလို့စိတ်သက်ရှိတယ်သူတို့ဒီလောဘမီဒေါသမီမောဟမီတွေနဲ့သူတို့ဒီ privilege ဆိုအထူးခွင့်ရမယ်လက်ညှိုးညွှန်ရာရည်ဖြစ်မယ်တတိဖြစ်မယ် VIP လူတန်းစားဖြစ်မယ်အဲ့ဒါလေကျွန်တော်တို့သက်သေရှိတယ်တစ်ချိန်တစ်ခါကကျွန်တော်တို့ဒီမင်္ဂလာဆောင်တွေမှာဝန်ကြီးတွေမှာဒီပန်းကုန်းဆွတ်ပေးတာလက်ထက်လက်ဆွတ်ဆွတ်ပေးကြတာဝန်ကြီးတွေအိမ်လာလဲမယ်ကိုယ့်ရဲ့စွန်ကြွေးခန်းလာလိုက်မယ်ဆိုရင်ဂိုယူသွားနဲ့လုတ်ခဲကြတာလူဖွဲ့စည်းကကြိုးကြိုးဆိုခဲ့တာသူတို့ဒီအာနာရှိတဲ့ VIP လူတန်းစားမဘူးမမထိမတို့ရပြီးတော့သူတို့ဒီကနေ့ကျွန်တော်ပြောတဲ့လက်နဲ့လူသူရိတ်ခါအပြည့်ရှိတယ်တနိုင်ငံလုံးသူတို့ရထားတာကြိုက်တဲ့လူတက်ကိုရွှေ့လို့ရတယ်ပြည်သူတွေမဝင်လဲအခုလိုထောက်သားတွေလှုပ်ပေးပြီးတော့သူလက်နဲ့လုတ်ပေးလို့ရတယ်ကြိုက်တာလုတ်လို့ရတယ်ဒါမှမဟုတ်သူတို့မှငွေလိုတယ်အဲ့ဒီအာနာကျက်တဲ့ဥနေဝင်းရဲ့အာနာရှင်မိတော့ကြီးကြွားတာကိုသူတို့ဒီနေဆက်ကိုဖွင့်တာနေဆက်ကိုဖွင့်ဖို့အိမ်မှာတိုင်းရင်းသားတွေကလည်းတော်လို့မဟုတ်ဘူးဝါတော်လို့လည်းမဟုတ်ဘူးဝါတို့တိုင်းသားတွေကလည်းအိမ်မှာစဉ်းစားဖို့တစ်ချက်လိုတာကဥတန်းရွှေတို့ကပတ်စံလိုချင်တဲ့အတွေ့တရုတ်ကိုဖွင့်တာတရုတ်ကိုဖွင့်နေတော့တရုတ်ရဲ့အကူအညီနဲ့နောက်ဆုံးနေမြေကိုဝါတွေကိုရောင်းစားလိုက်ရတဲ့အဆင့်ဖြစ်သွားတာပြောချင်တာအိမ်ကနေတော့စီးပွားရေးဖွင့်တာဥတန်းရွှေတို့ရဲ့စီးပွားရေးအဓိကသည်တရုတ်နယ်စပ်ကစားတာပြီးတော့ယူရီးယားနယ်စပ်မြဝတီတရားပေါ့မြဝတီတရားသည်အာနာရှင်ရဲ့အသက်သွေးကြောပဲထိုနည်းလကောင်းပဲတရုတ်ရဲ့လမ်းကြောင်းဒီအာနာရှင်အသွေးဘာလို့ငွေလိုတယ်ဒီသွေးသုံးချက်ကိုဖြတ်ဖို့ကကမ္ဘာဆက်ရှင်တွေပြတ်ယုံနေမရဘူးဟိုကျွန်တော်တို့ပြောပြောနေတဲ့အနောက်နိုင်ငံဆက်ရှင်အာနာရှင်တွေကဂူးကူမဆိုင်တာဘာလို့အဲ့ဒီအနောက်နိုင်ငံဆက်ရှင်ကလည်းဗမာပြည်မှာရင်းနှီးမြှုပ်နှံမှုမရှိဘူးအဓိကသည်အဲ့ဒီနေဆက်ပဲနေဆက်နှစ်ချက်ပဲရှိတယ်အိန္ဒိယမြန်မာပြည်နဲ့အများကြီးမကုန်သေးဘူးဘင်္ဂလားဒေ့ရှ်မေ့ထားလိုက်အဓိကမြန်မာပြည်မှာကုန်သွယ်နေတာညဘရီတရားပဲအဲ့ဒါကိုသိတဲ့အတွက်လေအာနာရှင်တွေကအရှလမ်းမကြီးကိုမရရအောင်ဖောက်တာအဓိကညဘရီ UKN ယူထိန်တာအထင်းရှင်တဲ့နေရနောက်တစ်ချက်ဒီတရုတ်နယ်စပ်ပဲအဲ့ဒီကနေမှ90 91 90နဲ့2000ခုလောက်ထိမြန်မာနိုင်ငံမှာအာနာရှင်တွေရဲ့ပတ်စံတွေဝင်လာတာအဲ့ဒီပတ်စံကနေမှတခါအာနာရှင်တွေဒီတိုင်းပြည်ကိုရောင်းစားတာမဟုတ်သူပတ်စံရဖို့အတွက်သူဒီကနေ့တော့ကလုတ်ပိုင်ခွင့်တွေအားလုံးနဲ့တရုတ်ကုမ္ပဏီတွေဆွဲတဲ့ဥချင်းနေတောင်စီမံကိန်းဘာစီမံကိန်းညာစီလုတ်လိုက်တာအဓိကဒီပတ်စံပဲဒီနှစ်ချက်နဲ့သွားတာမူဆယ်နေဆက်ဟုတ်ပါတယ်အဲ့တော့ဒီနှစ်ချက်နဲ့သွားတာအဲ့တော့ဒီသုံးချက်သူပြည့်စုံသွားပြန်တယ်အဲ့ဒီမှာမှဒီဘက်ကကြတော့ဘာမှလုပ်လို့မရဘူးသုံးချက်တုံးမှာကျွန်တော်တို့မှတစ်ချက်ပဲရှိတယ်ကျွန်တော်တို့မှရှိတဲ့တစ်ချက်ဒီအရှိတရာတော်လိုင်းရေးတကူရဲ့အရှုံးနိုင်ကိုကျွန်တော်တို့ရှင်းရှင်းလင်းလင်းလက်ခံဖို့လေကျွန်တော်တို့မှရှိတာတစ်ချက်ပဲရှိတယ်ကျွန်တော်ကတော့ပြောတော့စိတ်ဆန္ဒဖက်ဒရယ်စနစ်ဒီမိုကရေစီနစ်ကိုလှုပ်ချင်တဲ့စိတ်ဆန္ဒအဲ့ဒါကိုကူလီကူမှာလုပ်ရင်တော့ကျွန်တော်တို့မှရှိတဲ့တစ်ချက်ပါကုန်ပြီ။ကျန်တဲ့ချက်ကျွန်တော်တို့မှတစ်ခုမှမရှိဘူး။အဲ့ဒါကိုတိဆောက်ဖို့လေ NLD လည်းမစွမ်းဆောင်နိုင်ဘူး။ဒေါ်စန်းစုကြည်လည်းမစွမ်းဆောင်နိုင်ဘူး။ဘယ်သူမှမစွမ်းဆောင်နိုင်ခဲ့ဘူး။ကျန်တဲ့လူဆိုဝေးပြီ။ NLD မှာလည်းမစွမ်းဆောင်နိုင်ဘူး။ចောင်းသားသမဂ္ဂလည်းမစွမ်းဆောင်နိုင်ဘူး။ဦးပြောနေတဲ့ကိုဒီကိုတေစာဆန်းလို့လည်းဘာမှမလုပ်ပေးနိုင်ဘူး။ကိုမင်းကိုနိုင်လည်းမလုပ်ပေးနိုင်ဘူး။အရှိတရားစီတို့ဘာမှမလုပ်ပေးနိုင်ဘူး။တို့မှကနာတုံးကအဲ့ဒီမိမှရှိတယ်ကျွန်တော်တို့ဒီမိုဒီစနစ်နဲ့အာနာဒီစနစ်ကိုတိဆောက်နိုင်မယ်ဒီ triangle မှာရှိတယ်တစ်ချက်ကိုပဲထိတ်ဆုံးတစ်ချက်ကိုပဲကျွန်တော်တို့အနောက်ကနှစ်ချက်မရှိဘူးလူသွေးရမရှိဘူးလက်နက်မရှိဘူးပြီးတော့ငွေမရှိဘူးဒေါ်စန်းစုကြည်မတိဆောက်နိုင်ဖို့အတွက်သူတို့ထောင်ထဲထည့်ထားတာကျန်တဲ့လူတွေအားလုံးတိဆောက်ထည့်ထားတာပြီးတော့အဲ့ဒီမှာဆန္ဒရှိတဲ့လူတွေအားလုံးစီးပွားရေးတကယ်မှမရှိဘူးအနေဒီရုံးကန်းတော်သူများလှူလာတဲ့အလှနဲ့ရနေတာအဲ့တော့ကျွန်တော်တို့မှဘာမှမရှိဘူးကျွန်တော်တို့မှဒီမိုကရေစီမိတော့ကိုရှင်တန်ဖို့အတွက်တစ်ချက်ပဲရှိတယ်အဲ့ဒါကိုမြန်မာနိုင်ငံမှာရှိတဲ့ဒီចောင်းသားကောင်းဆောင်ဆိုတဲ့သူများနိုင်ငံရေးသမားဆိုတဲ့လူများတက်ကြွလှူရှားသူတဲ့လူများလူခွင့်ရေးလို့អော်နေကြတဲ့လူများ
ဘာမှမရှိဘူးတကြံအမြောက်တယ်တေချာတခုကဒီမိုစီစနစ်ကြီးကိုတိဆောက်ဖို့တည်းဒီသုံးချက်ပြည့်စုံမှဖြစ်မှာအဲ့ဒါအရှိတရားခုနှစ်ချက်ကိုဟိုဘက်ကကျောင်းရှိကြီးများကဖြတ်တောက်ထားနိုင်တယ်သူတို့မှကျွန်တော်တို့ဘက်ကိုဖြတ်တောက်ထားနိုင်တဲ့အတွက်ကျွန်တော်တို့ဒီသုံးချက်မှာတစ်ချက်ဖြတ်တာနဲ့ကျွန်တော်တို့ဒီမိုစီစနစ်နဲ့ဒီဖက်ဒရယ်ဆိုတဲ့မိတောက်ကြီးတွေရှင်းဖို့မရှိဘူးကျွန်တော်ကအသုံးချက်မှာတစ်ချက်ပဲဖြတ်ရမှာအခုကနှစ်ချက်တောင်ဖြတ်ထားနိုင်တယ်ငွေမရှိဘူးအောက်ဆီဂျင်လုံးဝမရှိဘူးနောက်တစ်ချက်လူသူလက်နဲ့အင်အားဘာမှမရှိဘူး0ဒါဆိုရင်သူတို့ဘက်မှာကြတော့သူတို့လုံနေတဲ့ငွေတရုတ်ကနေတဆင်ရတယ်ရုရှားတဆင်ရတာပြည်တွင်းစီးပွားရေးသမားတွေကတဆင်ရတာသူတို့ကိုယ်တိုင်စီးပွားရေးလုပ်ငန်းတွေဖွင့်ပြီးတဆင်ရတာပြီးတော့သူတို့မှာငွေရပြီစိတ်တက်စိတ်တက်ကလည်းအာဏာရှင်စိတ်တက်အပြည့်ရှိတယ်ဒါကြောင့်သူတို့မှာရှိတဲ့လူတွေအားလုံးဒီအကုန်လုံးအာဏာလိုချင်တာဒါကြောင့်အကုန်လုံးအရှိုးရှိုးပြန်ပေါ်လာတာဒါကြောင့်ကာလုံတစ်ချိန်လုံးကိုခိုင်းနေတာအဲ့ဒါခေါ်မှာသူတို့ပြန်ရမှာအဲ့ဒီစိတ်တက်သူတို့မှာအပြည့်ရှိတယ်ကျွန်တော်မရိုက်ချိုးနိုင်သေးဘူးဒါကြောင့်သူတို့နောက်မှာလူရှိနေတယ်လေကျုံမိုက်ကျုံကြီးကျုံငယ်တွေအများကြီးပဲနောက်တစ်ချက်လူသူလူလက်နဲ့ရပြောစရာမလိုလက်နဲ့ဆက်ယုံရှိတယ်သူတို့ဒီနိုင်ငံတော်အာဏာကိုရယူထားတဲ့ပြည်သကဘာလုံးကလက်နဲ့သွင်းလို့ရတယ်လေပြန်လက်ရှိတယ်ရဟန်းရင်လက်ရှိတယ်အကုန်ရှိတယ်အဲ့တော့ဒေါ်ဆန်းစုကြည်နဲ့ NLD ဒီသုံးချက်တည်းမှာတစ်ချက်ကိုသူတို့ကစိတ်သက်ရှိပြီဒါကြောင့်ပင်လုံတွေဒီ20ရာစုပင်လုံတွေခေါ်လေနောက်တစ်ချက်ငွေကိုစုဖို့ကြိုးစားတာပြီးတော့လူသူလက်နဲ့မပါသေးဘူးအဲ့ဒါနဲ့ဒေါ်ဆန်းစုကြည်တို့ကအ short တင်လုတ်ပေးလိုက်တာငွေကိုတိဆောက်ဖို့လုပ်တာဒါကြောင့်ဒေါ်ဆန်းစုကြည်ဓာတ်ပုံကိုပဲရောင်းရောင်းဒေါ်ဆန်းစုကြည်54ခြံတကားကိုရောသိန်းတောင်းနဲ့တောင်းနဲ့ချီရတာအဲ့ကနေ NLD ပါတီကိုသွားတာအဲ့ကမှာသူတို့တိဆောက်တာအဲ့မှာကနတော်ကပြည်သွင်းလုပ်ငန်းရှင်တွေနဲ့စီးပွားရေးသမားတွေပါလာတာ support တွေရလာတာဒါပေမဲ့တစ်ချက်လူနေတယ်ဘာလူနေလဲလူသူလက်နဲ့အရာမရှိဘူးဒါကြောင့်လေလွယ်လွယ်ကူကူနဲ့ဟိုဘက်ကတစ်ချက်ပဲတောက်လိုက်တာနဲ့အာနာသိမ့်နေတဲ့ကြီးညာတာနဲ့အားလုံးပြီးသွားပြီဘာတော့လူသူလက်နဲ့မရှိဘူးမရှိတော့ဒေါ်ဆန်းစုကြည်ပဲဖြစ်ဖြစ်သမရဦးဝင်းမြင့်ပဲဖြစ်ဖြစ်ဝန်ကြီးချုပ်တွေပဲဖြစ်ဖြစ်ပါတီဘိုးကောဘသူပဲဖြစ်ဖြစ်အကုန်လုံးကိုလွယ်လွယ်ကူအကုန်ဖမ်းထည့်ပစ်လိုက်တာအဲ့ဒီနေရာမှာအခုຫນွေဦးတော်လိုက်ရေးဆိုတဲ့အဟာကြီးပေါ်လာတဲ့အခါမှာဒီ၃ချက်ကိုကျွန်တော်တို့တီဟိုတီဆောက်ရအောင်။အဲ့ဒီ၃ချက်ကိုအခုတီဆောက်ထားပြီးပြီ။စိတ်သက်ကျွန်တော်တို့မှာအပြည့်ရှိတယ်။လူသူအပြည့်ရှိတယ်။နှစ်တန်းကျော်ရှိနေပြီ။လက်နဲ့စတင်နေပြီ။အဲ့တော့ကျွန်တော်တို့သွားမယ့်ဒီမိုကရေစီနဲ့ဖက်ဒရယ်မီးတောက်အညွတ်မကျိုးဖို့အတွက်အဲ့ဒီတစ်ချက်ချက်ကိုတို့လိုက်ပြစ်မှာပဲ။ပထမတစ်ချက်ပြည်သူတွေရဲ့စီးလုံးညီညွတ်မှုစိတ်သက်ကိုသူတို့စားရိုက်ချိုးဖို့တဲ့အကြောက်တရားတွေနဲ့အကုန်ဖန်တာစီတာမိရှုတာနိုင်ငံသားပြည်အကုန်လုံးပါနောက်တစ်ချက်လူသူလက်နဲ့အင်အားမစုဆောင်လို့ရအောင်အတွက်ဘာလုပ်မလဲအကုန်လုံးရွာတွေမိရှုပြစ်မယ်အကုန်လုံးလုပ်ပြစ်မယ်ထောက်ပံ့မဲ့လူအကုန်သွားမယ်လက်နဲ့မရဖို့အတွက်တိုင်းနိုင်ငံလုံးမှာလက်နဲ့ဝင်လို့မယ်လမ်းကြောင်းတွေတားမယ်ယူရီးယားစုရအောင်နောက်ွယ်ကဖိအားပေးမယ်တရုတ်စုရအောင်ဖိအားပေးမယ်အဲ့ဒါမှတိုင်းရင်းသားတွေကချင်တို့ဝါတို့မပါရဲအောင်လုပ်ပြစ်မယ်ဟိုဘက်အိန္ဒိယကိုလည်းဖိအားပေးပြီးချင်းကိုလက်နဲ့မဝင်အောင်လုပ်ပြစ်မယ်ဘင်္ဂါဒေ့ကိုသူတို့ကကနရဝင်းဂျာကိစ္စနဲ့မျှားရပြီးတော့လုပ်မယ်ဒါမျိုးတွေနဲ့ဆော်ဒီယာတစ်ဆင့်ဝင်ပြီးတော့ရင်းရဂျာတစ်ဆင့်အဲ့လိုဒါမျိုးတွေအပေးယူလုပ်မယ်တခါအီရန်ကဘာဘာမွ슬င်ခွင့်ရေးဘာရေးစောက်အောင်နေတဲ့အီရန်ကိုလည်းတော့တာတာဆရာတော်တို့တဘာကြီးကိုလှုပ်ပြီးတော့သူထိထားနိုင်နိုင်တယ်ပြောသူတို့လူနေတဲ့လက်နက်ကိုလေရုရှားကနေတဆင့်ရနိုင်တယ်တရုတ်ကတဆင့်သူတို့ဘက်မှာအကုန်ပြည့်စုံတယ်ဒီဘက်မှာမရဘူးလေသူတို့တားထားနိုင်တယ်အဲ့တော့အဲ့ဒီမီတာကိုကျွန်တော်တို့ရင်နဲ့တားယူနေရမလားအဲ့ဒီအကြောက်တရားဆိုတာကျွန်တော်တို့မှာငကိုရှိတဲ့တစ်ချက်ကိုအရင်ဖြတ်တာကျွန်တော်မှာအဲ့တစ်ချက်ပဲရှိတာနောက်နှစ်ချက်ကຫນွေဦးတော်လိုက်ရင်စမှာကျွန်တော်တို့ကစလို့ရတာကျွန်တော်တို့မှာပထမရှိတဲ့စိတ်တဲ့မခံခြင်းစိတ်ခေါ်မှာပေါ့ဒီမိုကရေစီကိုလိုချင်တဲ့အမှန်တရားစိတ်တဲ့ဓမ္မစိတ်တဲ့အဲ့ဒီစိတ်တဲ့ကိုဦးသူတို့စားဖြုံနေတာဟိုဘက်နှစ်ချက်ကိုဖြိုလို့မရဘူးသူတို့သိသွားပြီဘာလို့မရတာလဲပြည်သူတွေပါနေတဲ့လူသူရင်ကအပြည့်ရှိတယ်လက်နက်ကလည်းရတော့မှာဘာဖြစ်လို့လဲပြည်သူတွေကပတ်စံလူတယ်တကဘာလုံးမှာမြန်မာနိုင်ငံသားဒီ88ကမွေးဖွားပေးလိုက်တာ88ရဲ့နောက်ဆက်တွဲမြန်မာနိုင်ငံသားဒီတန်းနဲ့ချီရနေပြီးတော့ပတ်စံဒီလည်းဝင်းနေပြီပြောချင်တာကလူကျင်တဲ့အမောက်တစ်ခုကိုမရတာပဲရှိတယ်ဒါမှမဟုတ်သူတို့ဖြတ်တောက်လို့မရဘူ
ဒီတစ်ပင်ရှင်းနေပြီအဲ့တော့ဘာဖြစ်မလဲပြည်တွင်းမှာရှိတဲ့ပြည်သူရဲ့စိတ်ဓာတ်အင်အားကိုပြန်ဖြိုတော့မှာအဲ့တော့အဲ့ဒီစိတ်ဓာတ်အင်အားကိုဖြိုဖို့အတွက်ကျွန်တော်တို့ရဲ့စီလုံးမှုတွေကိုဖျက်ဆီးတော့မှာအဲ့တော့ဒီသုံးချက်မပြည့်စုံပဲနဲ့ PDF တွေကိုပတ်စံဘလောက်ပေးပေးဒုတိယလက်နဲ့တက်တဲ့လူပတ်စံဘလောက်ပေးပေးဒီမူစီစနစ်ဖြစ်မှာမဟုတ်လားအဲ့ဒီတော့ကျွန်တော်တို့ကဗာရန်ဖြစ်နေစရာအကြောင်းရှိလေ။တို့လိုချင်တဲ့ပန်းနိုင်ရောက်မှာမဟုတ်တာ။ဒါကိုကျွန်တော်ကမီးမောင်းထုတ်ပြချင်တာ။ရေနဲ့မီးမှာမီးဆိုတဲ့ဒီလောဘမီးတောသားမီးမာနမီးတွေကိုရေဖြန်းလို့မရဘူးနော်။အဲ့ဒီမီးကရေဖြန်းလို့ရတဲ့မီးဆိုရင်တော့တမျိုးဥကရေဖြန်းလို့ရတဲ့မီးမဟုတ်တော့ဘူး။အခုဒီဓာတုတစ်မျိုးမျိုးလိုတယ်။လက်နဲ့တစ်ခုခုလိုတယ်။ဒုတိယမဟုတ်ဓာတုရေတစ်ခုခုလိုတယ်။အဲ့ဒါမှပြန်လို့ရတာအဲ့ဒါကဘာမှရှိနေတဲ့ကျွန်တော်တက်ခဲ့တဲ့ advanced fire fighting မိတဲ့အခြေခံမိတဲ့မိတင်တန်းရဲ့အဓိကအခြေခံသဘောတရားပဲဒါဆိုရင်ဘယ်လိုလုပ်ရမလဲဘာမှလုပ်စရာမလိုဘူးလက်ရှိတိုင်းကျွန်တော်တို့ဒီ triangle ကိုတိဆောက်ထားပြီးသားအဲ့ဒီ triangle ကိုတိဆောက်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ဒီအမျောမြင်ကြီးကြီးနဲ့ကျွန်တော်တို့ဒီကျွန်တော်တို့ပထမမူရင်းကျွန်တော်တို့မှာရှိထားတဲ့နံပါတ်1ထိတ်ဆုံးက try ရဲ့စိတ်ဆန္ဒကျွန်တော်တို့မှာအပြည့်ရှိတယ်။အဲ့ဒီစိတ်ဆန္ဒကိုအချိုးမခံရဘူးအတွက်အားလုံးဒီအထူးအသိဝိရိယရှိဖို့လိုတယ်။အောက်မှာရှိတဲ့ triangle တစ်ခုဖြစ်တဲ့အောက်ဆီဂျင်မပူနဲ့။ကမ္ဘာကြီးကလည်းသူနီသူဟန်နဲ့လာမယ်။ကိုရီးယားကလည်းသူနီသူဟန်နဲ့တည်ဆောက်မယ်။ကိုအားနဲ့ကိုတည်ဆောက်နိုင်တယ်။အချိန်တစ်ခုပဲရှိတယ်။ဒါလည်းဖြစ်လာမယ်။လူသူရင်းအားအဲ့ဒါလည်းအပြည့်ရှိနေတယ်။ဒါပေမဲ့အဲ့ဒီအချက်ကိုตั้วบุตะเจ็จๆกูเผยชาบุตรุเผยชาลุแท้กูอฉิจิมะเผยชามี้บุตรุรู้อธุตริทามาตรุเผยชาไล่ดากะดาตะมิวตรุจูซาดากูอฉิจิงากูตริมะมูกูมะเมียนเบมะเผยชามี้บุด้วยอธุตริบิอธุตริทามาจูจินากะอะยายาเยตะคูเนเรมะบีบุฟะကိုအဖြစ်တဲ့မီးတောက်ပေါ်မှာမူဒီဘာမီးတောက်လဲပေါ်မှာတည်ပြီးတော့ရေနဲ့တက်မလားဒုတိယမဟုတ် dry powder လို့ဆိုတဲ့ chemical အမှုတစ်ခုနဲ့တက်မလားဒုတိယမဟုတ်အမြုပ်တွေဖန်တီးထားနိုင်တယ်အမြုပ်ရေတစ်ခုနဲ့လုံးမလားဒုတိယမဟုတ်အငွေ့ CO2 လို့အငွေ့နဲ့ဖုံးလွှမ်းမလားအောက်ဆီဂျင်ကိုဖျက်မလားဒီလိုနည်းတွေသွားရမှာအဲ့တော့သူတို့ထဲမှာရှိတဲ့အဲ့ဒီသတိကံတဲ့ကဒီတောက်တန်တဲ့တခုခုဖြတ်နိုင်ရင်ကျွန်တော်တို့ရမယ်တို့သမို့လေ၃ခုလုံးကိုတဖြည်းဖြည်းအာရောအောင်လုပ်လိုက်သူတို့မီးတောက်ကိုအရှိန်ကျစေမယ်အဲ့ဒါဒီသူတို့ရဲ့အာနာရှင်စနစ်ဆိုတဲ့စိတ်သက်ကိုကျွန်တော်တို့ဒီဒီမိုကရေစီစိတ်သက်သွင်းပေးရမှာဒါကြောင့်ကျွန်တော်ပြောတယ်ကျွန်တော်သွားကြည့်တဲ့ဒီမိုကရေစီဒီသူတို့ဘက်ကလူတွေအတွက်လည်းပါတယ်မင်းတို့အာနာရှင်သွားတာနဲ့ဒီမိုစီသွားရင်မင်းတို့အတွက်ပိုပြီးသားတယ်မင်းတို့ရဲ့နှောင်ယူတဲ့ပိုကောင်းတယ်မင်းတို့အာနာရှင်စနစ်မှာနေရင်မင်းတို့လည်းအန္တရာယ်ရှိတယ်မင်းတို့ဘလောက်ပဲချမ်းသာချမ်းသာမင်းတို့အသက်နဲ့ရေးကြည့်တာဘာမှမရှိဘူးမင်းတို့မလုံခြုံဘူးဥပဒေအကာအကွယ်မရှိဘူးဗိုလ်ချုပ်ကြီးကဒုတိယဗိုလ်ချုပ်ကြီးကိုဖမ်းနိုင်တယ်ဒုတိယဗိုလ်ချုပ်ကြီးကဗိုလ်ချုပ်ကိုဖမ်းနိုင်တယ်ဝန်ကြီးကိုဖမ်းနိုင်တယ်ကျွန်တော်တို့စစ်နယ်မှာဘသူကိုဖမ်းလို့မရဘူးအဲ့ဒါတွေကိုကျွန်တော်တို့ကသူတို့ကိုအဲ့ဒီသူတို့ရဲ့စိတ်ဓာတ်တွေကိုကျွန်တော်တို့ရဲ့ဒီမိုဒီစိတ်ဓာတ်နဲ့ပြောဆိုစီယိုပြောဆိုညွှန်ပြဖို့လိုတယ်ဒါပြန်တဲ့ထဲမှာသူတို့မှရှိတဲ့အောက်ဆီဂျင်ကိုဖြတ်တော့ဖို့နှီးမျိုးစုံနဲ့စူးစမ်းဖို့လိုတယ်။အဲ့ဒီထဲမှာအဲ့ဒီအောက်ဆီဂျင်ကိုကိုယ်တိုင်ကအောက်ဆီဂျင်အားပေးမဖြစ်အောင်သတိထားဖို့လိုအပ်တယ်။အဲ့ဒီထဲမှာသူတို့ရဲ့လူသူလက်နဲ့အင်အားကို CDN နဲ့ CDN တွေကတဆင့်ဖြတ်တော့ဖို့လိုတယ်။ကဘာကြီးအကူကြီးရောပြည်တွင်းအကူကြီးရောသွားမှာ။အဲ့တော့အဲ့ဒီကတခုချင်းကိုကျွန်တော်တို့မဖြတ်တော့နိုင်တဖြည်းဖြည်းရော့အောင်လုပ်အောင်။အဲ့ဒီသုံးချက်ထဲမှာသူတို့ဘက်ကဘာရော့နေပြီလဲ။ဘယ်လောက်ထိဖြတ်တော့လာပြီလဲ။ဒါကိုကျွန်တော်တို့ကစဉ်းစားရမှာ။ကျွန်တော်တို့ဘက်ကလည်းဒီသုံးချက်လုံးကိုတိဆောက်နေပြီကြောချင်တာကခေအဆက်ဆက်မှာရှိတဲ့ခေါင်းဆောင်ဆိုတဲ့သူများဟာရတပ်ပံခေါင်းဆောင်မဟုတ်ဘူးနော်ကိုဒီကိုခေမှာမအောင်မြင်ခဲ့ဘူးအရှုံးကိုဝန်ခံဖို့လိုတယ်ကိုလုံးတစ်သက်လုံး88တဲ့ခေါင်းဆောင်အခုခေါင်းဆောင်လာမလို့နဲ့မရတော့ဘူးသူတို့ခေမှာသူတို့ကြဆုံးခဲ့ပြီဒါကိုကျွန်တော်တို့သဘောပေါက်ဖို့လိုတာဒီမအောင်မြင်တဲ့လူတွေပဲတန်တရာလဲပြီးခေါင်းဆောင်တွေမအောင်မြင်တဲ့ဒေါ်လာရေးကိုပဲဥဆောင်သွားခြင်းတာထိတ်ကြောင်းဖို့လူတာမှန်တယ်ဒါပေမဲ့ငါတို့ဒီ88ခေါင်းဆောင်ငါတို့ဒီ88ဒေါ်လာရေးရဲ့ခေါင်းဆောင်ငါတို့ဒီ1062ခေါင်းဆောင်တွေလာမလုံနေတော့94သူတို့ခင်မှာသူတို့ရုပ်ကန်ခဲ့ပြီးမအောင်မြင်ခဲ့ဘူးဖယ်ရှားပေးရတော့မှာလုံနိုင်တဲ့လူတွေကိုတင်ပေးရမှာအတွေးအမြင်သစ်တွေနဲ့သွားနေရမှာဒါကိုဆိုလိုခြင်းတာ
ပြောချင်တာကအဲ့ဒီ88မှာဥဆောင်ခဲ့တဲ့လူတွေ80လေးဥဆောင်ခဲ့တဲ့လူကဒီကျွန်တော်ပြောတဲ့ဒီဒီမိုကရေစီနဲ့လူ့အခွင့်အရေးဖက်ဒရယ်ရဲ့မိတောက်ကြီးမှာအဲ့ဒီ triangle မှာသူတို့တခုပဲလုပ်ပေးနေတယ်ကျွန်တော်နှစ်ခုသူတို့လုံးဝမလုပ်ပေးနိုင်ဘူး0ဒါကြောင့်ကျွန်တော်တို့ဒီအမြဲတမ်းအကွဲကွဲအပြက်ပြက်နဲ့ရှုံးနေတာအမြဲတမ်းကိုကဥအောင်ရင်ပြေးရတာယနေ့ထိလည်းကိုကကိုကိုအပြက်ပြက်နဲ့ကိုပြေးရတာရှုံးရတာဘာဖြစ်လို့လဲအောက်မှာ triangle ဖြစ်တဲ့ငွေမရှိဘူးကိုမှရှိတဲ့ငွေတွေကိုပါထားခဲ့တာကိုမှရှိတဲ့ငွေတွေကိုတော့အပြင်ကိုရွှေ့ထားဖို့မစင်စားတာဘူးအမြုံမြင်ဘလောက်ကြီးလဲမကြီးလဲဆိုရင်ကိုယ်မှရှိတဲ့ငွေတွေကိုတောင်နိုင်ငံသားကိုရွှေ့ထားဖို့မစင်စားဘူးအကုန်လုံးထားခဲ့လားအဲ့ဒါတိုင်းလဲအကုန်လုံးအဟောတိကံအကုန်ဖြစ်သွားပြီအဲ့တော့ငွေမရှိဘူးနောက်တစ်ချက်ဆိုလိုချင်တဲ့သဘောဒီပြည်တွင်းမှာရှိတဲ့အရှိန်အဝါတွေနဲ့ငါတို့ဒီပြည်တွင်းမှာဘလို့ချမ်းသာခဲ့တယ်ဘလို့လုပ်ခဲ့တယ်မှန်တယ်ကိုယ်မှရှိတဲ့ပိုင်ဆိုင်မှုတော့ကိုမထိမ့်သိမ့်နိုင်မယ်နဲ့နိုင်ငံရဲ့ပိုင်ဆိုင်မှုကိုဘလို့ထိမ့်သိမ့်ပြီမယ်ဒါကိုဆိုလို့ချင်တာပြောချင်တာကနိုင်ငံတကူကိုစနစ်တကူကိုပြောင်းတာအမျော်မြင်ကြည့်ဖို့ဆိုလို့ချင်တာဒါကိုဆိုလို့ချင်တာဒါတစ်ချက်နှစ်ချက်ငွေလဲကျွန်တော်တို့မတိဆောက်ထားနိုင်ဘူးလူသူလက်နဲ့အင်အား0ဘာမှမရှိဘူးလုံးဝ0ဒါပေမဲ့ကျွန်တော်တို့ဒီနေဦးဒေါ်လာကြီးဖြစ်လာတဲ့အခါမှာအဲ့ဒီဥဆောင်နေတဲ့ဒေါ်လာကြီးသမားတွေကြောင့်မဟုတ်ဘူးပြည်သူတွေကပြန်တုတ်ပြန်လိုက်တဲ့အတွက်ပြည်သူတွေကလူသူလက်နဲ့အင်အားကိုတော့သူတိဆောက်တော့တာအဲ့ဒီချက်ဒီကျွန်တော်တို့ညွှန်ယူဒေါ်လာရင်းမှာအရှိန်အကောင်းဆုံးနဲ့ရှိနေတယ်စိတ်တက်ရှိနေတယ်ငွေမရှိဘူးအဲ့ဒီငွေကိုအဲ့ဒီ triangle ရဲ့ငွေကိုကျွန်တော်တို့ပြည်ပမှာရောက်နေတဲ့ဂျန်စီလို့ခေါ်သောကျွန်တော်တို့ရဲ့မျိုးဆက်များကနေပြီးတော့အခုပကုံးဝင်ထမ်းပေးနေကြတာရည်ရည်ဒီဆန်းနေတော့အဲ့တော့ကျွန်တော်တို့ဒီသုံးချက်ညီနေပြီဟိုဘက်မှာဘလောက်ထိကျွန်တော်တို့ဖြတ်တောက်ပြီလဲဒီ triangle ကိုအဲ့ဒါဒီကျွန်တော်တို့တော်လန်ရေးရဲ့အရှိန်ဟုံးမယ်ဒါကိုမီးနဲ့ရေဆိုတာဒါကိုကျွန်တော်ဆိုလိုချင်တာမီးတိုင်းမီးတိုင်းရေနဲ့ဖြန်းလို့မရဘူးဒါဒီနိဗ္ဗာန်ရောက်ကြောင်ကျွန်တော်တို့ရင်နဲ့ပြန်လို့ရတဲ့မိကိုတော့ငိမ့်ချန်းစွာနဲ့ပြန်လို့ရတယ်အမှန်ပါသို့တော်လေလက်စစ်မရပါရင်နဲ့မရပါအဖူးပြတ်လို့မရဘူးကိုယ်ကဒရိုက်လာကူးမှာကိုပြန်လိုက်တဲ့ကိုရဲ့ကိုမင်းငိမ့်တက်လိုက်တဲ့အရာကိုကိုပါလာဟပ်ပြီးကိုကိုရအဲလောဘမီးဒေါသမီးမောဟမီးတွေနဲ့ပါလာပေါ်လာတဲ့လက်နက်ကင်တွေကနေပြီးတော့နောက်ဆုံးနောက်ထပ်အာနာရှင်စနစ်ကိုသွားပြီးပြည်တွင်းမတိမငြိမ်မှုနဲ့ပြည်သူတွေ face state ကိုပဲဥတည်သွားစေမှာအဲ့ဒါကိုကနတော့ကမအောင်မြင်ခဲ့ကြတော့နိုင်ငံရေးခေါင်းဆောင်သမားများအဆက်ဆက်ဝန်ခံမှာငါတို့လက်ကနေမှာငါတို့ပဲသိတယ်ငါတို့ပဲတတ်တယ်မအောင်မြင်ခဲ့ဘူးပန်းနိုင်မရောက်ခဲ့ဘူးအချိန်နဲ့အားလုံးကိုထောင်ထဲမှာပဲတပိခဲ့ကြတာအဲ့ဒါတော်လိုင်းအတွက်ဘာမှအကျိုးမြတ်မဟုတ်ဘူးပုံကိုရေးရနင့်နာမှုတွေရှိတယ်မိသားစုတွေနင့်နာခံရတာမှန်တယ်ဒါပေမဲ့သူတို့မှမဟုတ်ဘူးလေနိုင်ငံသားတွေလည်းပြစ်ဆက်ခဲ့ရတာပဲသူတို့ကမသိအညာတရာတွေလည်းအများကြီးပဲယနေ့လည်းပြစ်ဆက်နေရတာပဲအညာတရာတွေအများကြီးပါသူတို့အတက်မှတန်ဖိုးရှိတာမှမဟုတ်တာပြောချင်တာကဒီဥစ္စာတွေကိုကျွန်တော်တို့အထူးလက်ခံဖို့လိုတယ်ကျွန်တော်တို့ဒီဒီမိုကရေစီမီးတောက်ကြီးကိုတောက်ဖို့အတွက်ဒါကြောင့်ပူတင်ကိစ္စမှာတကဘာလုံးကဒီမိုကရေစီနိုင်ငံတွေကဒီမိုကရေစီကိုအစော့တိုက်ခိုက်တာဒီမိုကရေစီစနစ်ကိုကာကွယ်မှာဒါကြောင့်ပြောနေတာပြောချင်တာကဒီမီးတောက်သုံးခုကိုပေးလို့မရဘူးပေးလိုက်တာနဲ့အာနာရှင်ကဒီမူစနစ်ကိုဝါမျိုးသွားမှာအကောင်ဆုံးဥပမာအနေနဲ့ပြောရရင်ဆိုရှယ်လစ်တော်လှန်ရေးတွေဘော်ရှီဗစ်တော်လှန်ရေးတွေကွန်မြူနစ်တော်လှန်ရေးတွေဘီအန်အန်တို့ကအစားပေါ့သူတို့ဒီစေသားပြည်သူလူထုတွေဘရင်စနစ်ကဘရင်တွေရဲ့အခွင့်အူးကံလူတန်းစားဘရင်တွေရဲ့
မတရားလုပ်မှုတွေပြည်သူတွေရဲ့စီးရဲငက်ပြမှုကိုငါတို့ကမတရားလုပ်ဒီနေချက်ပရိသတ်တွေမတရားလုပ်နေတာကိုတော်လှန်မယ်ဆိုပြီးတော့ပြည်သူတွေအုံကြွကြွပါလာပြီးတော်လှန်ရေးကိုနိုင်ခဲ့တယ်။ဒါပေမဲ့ပြည်သူတွေလိုချင်တဲ့ဆန္ဒကိုမဖော်စည်းပေးနိုင်တဲ့အတွက်ဒီမိုကရေစီလူ့အခွင့်အရေးနဲ့ပြည်သူတွေရဲ့သာယာဝပြောမှုအဲဒါကြောင့်ကျွန်တော်ပြည်သူစီသာယာတော့လူပောင်လို့ပဲသုံးနေတာ။သာယာဝပြောမှုကိုမဖော်ဆောင်ပေးနိုင်တဲ့အတွက်နောက်ဆုံးအာဏာရှင်စနစ်ပေါ်လာတယ်။ဒို့တော်လေအဲ့ဒီပရိသတ်စနစ်အရင်ရှင်စနစ်ကနေပြီးတော့အဲ့ဒီပရိသတ်တွေအရင်ရှင်တွေဘယင်တွေရဲ့မတရားမှုကနေထွက်ပြေးလာတဲ့ဥရောပနိုင်ငံသားများကတော့အမေရိကန်နိုင်ငံစုကိုရောက်ရှိလာပြီးတာယာသောလူပောင်ကိုလာတိဆောက်သွားတယ်။ဒါဒီအကောင်းဆုံးဥပမာပဲ။အမေရိကန်နိုင်ငံရဲ့နှစ်ပေါင်း250တာယာသောလူပောင်တိဆောက်မှုပဲ။ရုရှားတိဆောက်တယ်တရုတ်တိဆောက်တယ်မှန်တယ်ဒါပေမဲ့သူတို့ဒီသူတို့တော်လှန်ရေးနိုင်သွားတယ်တကယ်လည်းနိုင်ခဲ့တာဒါပေမဲ့စည်ရင်သားပြည်သူတွေသူတို့အခြေခံသူတို့တော်လှန်ရေးရဲ့အရှိန်ဟုန် momentum ဖြစ်တဲ့အခြေခံပြည်သူတွေကိုပဲသူတို့စီယုံပြီးတော့ပြည်သူကနေတဆင့်ပဲသူတို့စီယုံသွားတာဒါပေမဲ့နောက်ဆုံးပြည်သူတွေလိုချင်တဲ့ရလက်တွေပြည်သူတွေကပေးဆက်လိုက်ရတာအနစ်နာခံလိုက်ရပဲရှိတယ်ပြည်သူတွေလိုချင်တဲ့အရာကိုမရဘူးဒါပေမဲ့ဥရောပကထွက်ပြေးလာတဲ့ဆွီဒင်နိုင်ငံသားတွေဥရောပမှာဆင်းရဲတာတွေငက်ပြတာတွေဘီရင်စနစ်တွေမတရားမှုတွေယာတိဥတုစိုးဝါမှုတွေခွဲခြားဆက်ဆံမှုတွေဘာသာရေးခေါင်းဆောင်များရဲ့အယူသီးမှုတွေဘာသာရေးခေါင်းဆောင်များရဲ့ပြည်သူတွေကိုမတရားခေါင်းမိုဖျက်မှုတွေအရာရာကိုဘာသာရေးဆိုတဲ့အသည့်တရားနဲ့လူ့အဖွဲ့အစည်းကိုလူသားတွေကိုထိန်းချုပ်ဖို့ကြိုးစားတာဘာသာရေးခေါင်းဆောင်တွေကသူတို့ကိုသူတို့ဖိအားလို့ထင်လာပြီးသူတို့မှာသေစေတက်စေမင်းကဒါလုပ်လို့ရတယ်မင်းကဒါလုပ်လို့မရဘူးဆိုတဲ့ပညာချက်တွေနဲ့ပြည်သူတွေကိုမတရားလုပ်အာဏာရှင်ဘယင်တွေနဲ့ပေါင်းပြီးတော့ပြည်သူတွေကိုမတရားအနိုင်ကျင့်ခဲ့အမှောင်တိုက်ကနေပြီးတော့ထွက်ပြေးလာတဲ့လူတွေအားလုံးစုပေါင်းတည်ဆောက်ထားသော immigrant ကူးဝင်လာတဲ့လူတွေခိုးဝင်လာတဲ့လူတွေအဲ့ဒီခေတ်ကခိုးဝင်လာတာပဲလေစည်းဒုက္ခတွေတွေနဲ့ပူးပေါင်းတည်ဆောက်ထားသောယနေ့အမေရိကန်နိုင်ငံ liberty ဆိုတဲ့ရုပ်ထုကနေတဆင့်သူတို့ဒီသုံးပွင့်ကိုပြန်တည်ဆောက်တဲ့အချိန်မှာသူတို့ဒီနိုင်ငံတည်ဆောက်လိုက်တဲ့အတွေ့သူတို့မှာလက်နေရလူရင်းအားရှိတယ်ငွေရှိတယ်သူတို့မှာတန်ရာသရတွေရှိတယ်လောက်အားရှိတယ်ဒါမဲ့စိတ်တက်ကိုပါပြင်လိုက်တဲ့အခါမှာယနေ့မြန်မာကမ္ဘာပေါ်မှာအကောင်ဆုံးတာယာသောလူပောင်နဲ့လွတ်လပ်မှုကိုရသွားတာဒါမဲ့ရုရှားမရခဲ့ဘူးတရုတ်မရသေးဘူးအဲ့တော့ဒီသုံးချက်ကိုကျွန်တော်တို့တည်ဆောက်ဖို့လိုအပ်တယ်အဲ့တော့အဲ့ဒီသုံးချက်လုံးကိုတည်ဆောက်ဖို့အတွက်ကိုယ်အချင်းချင်းဒီသုံးချက်တွေကတစ်ချက်ချက်ကိုအားနည်းအောင်မလုံမိဖို့အထူးသတိထားဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ကမိမောင်းထုတ်ပြခြင်းနဲ့မိတိုင်းကိုရေးတဲ့မနိုင်ပါဘူးဒါ ਉਹ လေကျွန်တော်ကမိမောင်းထုတ်ပြခြင်း ਨੇ အဲ့တော့ဒီ၃ချက်ကိုဘယ်နေရာမှာကိုရှိနေတည်းရှိတဲ့နေရာတိုင်းဒီအကုန်ကောင်းတယ်ဒီ၃ချက်မှာလူတိုင်းလူတိုင်းဒီတယောက်နဲ့တယောက်လုံနိုင်အင်အားမတူဘူးမတူတဲ့ဒီ၃ချက်ထဲမှာဘယ်နေရာမှာပါမလဲစိတ်တဲ့အင်အားကောင်းအောင်မြဲလုံနေမှာလားဒို့ဒီမဟုတ်လူသူလက်လက်နဲ့အကိစ္စကိုပါနေမှာအဲ့ဒါသူဒီတွန်လိုင်းရဲ့အစိတ်ပိုင်းပဲဒီလိုင်းလေးရဲ့အဓိကပဲပါတယ်ဒါပေမဲ့ तू မရှိလဲ तू ရှိလဲမအောင်မြင်ဘူးဒီ၃ချက်ပြည့်စုံအောင်မှာ PDF ရှိတိုင်းလဲဒီတွန်လိုင်းမအောင်မြင်ဘူးဆိုလိုချင်တာဒါကျွန်တော်ပြပြသားသားပြောနေပြီ PDF ရှိတိုင်းလဲမအောင်မြင် PDF လိုတယ်မှန်တယ်ငွေရှိဖို့လိုတယ်ငွေရှိတိုင်း PDF ရှိတိုင်းလဲဒီလိုင်းမနိုင်ဘူးတာရသောလူပေါင်မရဘူးစိတ်သက်တည်ရှိဖို့လိုတယ်စီလုံးမှုရှိဖို့လိုတယ်အော်ရင်ဝဲဖြစ်ဖို့လိုတယ်လူတိုင်းလူတိုင်းကိုသူတစ်ချက်ကိုတစ်ချက်ပေးမယ်ဆိုစိတ်ရှိဖို့လိုတယ်ထိုနည်းလည်းကောင်းမင်းဟိုဘက်က၃ချက်ကိုလည်းကျွန်တော်တို့ဒီတစ်ခုချင်းကိုဖြတ်တောက်နိုင်ရင်တခုပြတ်တောက်နိုင်တယ်ကျွန်တော်တို့အာနာရှင်မိရငိမ့်ငုံငိမ့်မှာမပြတ်တောက်နိုင်ရင်ရောကြအောင်တို့လုတ်ကိုလောက်ပါမှာအဲ့ဒါကိုလေကိုကရောကြအောင်လည်းမလုတ်နိုင်ဘူးပြတ်တောက်မလုတ်ပြီလေအားပေးအားမြောင်မလုတ်ဘူးလို့ရတယ်အဲ့ဒါမျိုးကျွန်တော်တို့ရိုးရိုးလေးပဲစဉ်းစားလိုက်ရင်ကိုရှိနေတဲ့အနေအထားကိုကိုသိတယ်ပြည်သူကိုရောမချနဲ့ပြောချင်တာကငါတို့ကတသက်လုံးဒီမိုကရေစီအနစ်နာခံထောင်းထောင်းအနစ်တရားပဲကြာထောင်းနှစ်တသက်ပဲကြာထောင်းတသက်တကြုံပဲကြာတည်တံပဲကြာတော်လိုက်ရင်မနိုင်ဘူးဒီသုံးချက်ပြည့်စုံမှနိုင်မှာတူးချင်းတူးချင်းလူသက်တွေတန်ဖိုးရှိတယ်သူတို့ရဲ့ပေးဆက်နစ်နာမှုတွေအားလုံးဒီကျွန်တော်တို့ရဲ့သူရဲကောင်းများဖြစ်တယ်ကျွန်တော်တို့သူတို့ကိုဥညွတ်တယ်အလေးပြုတယ်ဒါပေမဲ့ဒီသုံးချက်မပြည့်စုံရင်ဒီတော်လိုက်ဘာမှမဖြစ်ဘူးကိုလှုပ်ခဲ့တာမလှုပ်ခဲ့တာကိုအသိဆုံးဟိုလွန်ခဲ့တဲ့အနှစ်40ကခေါင်းဆောင်ယနေ့ခေါင်းဆောင်မဟုတ်ဘူးယနေ့လုံနိုင်တဲ့လူတွေအားရောက်ပေးရမယ်ယနေ့ဒီသုံးချက်ကိုကျွန်တော်တို့အထူးသတိထားမယ်ကျွန်တော်တို့ဒီစီးလုံးညီညွတ်မှုရှိဖို့လိုအပ်တယ်အဲ့ဒီထဲမှာမှကိုချင်းချင်းကိုဘယ်လိုအကြောင်းနဲ့ပဲဖြစ်ဖြစ်အားနေအောင်လှုပ်ရှင်းသည်တစ်ဖက်ကို
အားပေးခြင်းပဲဒါရိုးရိုးမှရိုးရိုးရှိရှိမှမေတ္တာကံပိန်းသည်ကျွန်တော်ပြောတဲ့ထိတ်ဆုံးမှရှိတယ်ဒါမဲ့အဲ့ဒီရေနဲ့တစ်ဖက်ကလှက်စစ်လို့မီးပြတဲ့ဒေါသမီးမောဟမီးအတ္တမီးတွေမာနမီးတွေကိုကျွန်တော်ငြိမ်းသက်လို့မရဘူးခဏပဲရမယ်မီးရအရှိပူပြတော့မီးကိုပိုးပြီးတောင်းအားပေးစေတယ်မီးကိုမီးနဲ့တချို့ဟာတွေကတတ်မှရမှာဘာနဲ့တတ်ရမလဲအောက်ဆီဂျင်ကိုဖျက်ရမှာဒိုဒီမို့တို့ရဲ့စိတ်တဲ့အင်အားကိုကျွန်တော်တို့ဖျက်ရမှာစိတ်တဲ့အင်အားကိုဖျက်ဖို့တို့ကိုထိုင်ဆဲနေရုံတို့ကိုထိုင်ပြီးမတရားပြောယူနေမရဘူးတို့နားလေအောင်ရှင်းပြရတော့မှာပြောချင်တာကကျွန်တော်တို့သွားကျင်နေတာဒီကျွန်တော်တို့ဒီမိုကရေစီအမှန်တရားပတ်တော်သားမှာမဟုတ်ဘူးလူတိုင်းလူတိုင်းအတွက်ဒီစနစ်ကိုတည်ဆောက်နေတယ်ဆိုတာကိုတို့ဘက်ကလူတွေဗိုလ်ချုပ်ကြီးအစဦးမင်းအောင်လှိုင်ကအစလက်ခံဖို့သူသားသမီးတွေအဆုံးလူတိုင်းလူတိုင်းလက်ခံနိုင်အောင်ကျွန်တော်တို့ပြောနိုင်ရမယ်ကြိုးချင်တာကစောသားညင်သားမခွဲခြားဘဲမြန်မာနိုင်ငံမှာနေထိုင်တဲ့လူတိုင်းလူတိုင်းသူတစ်ချက်ကိုတစ်ချက်ဆိုတာတို့လည်းပါတယ်ကျွန်တော်တို့တစ်ချက်ရတယ်လို့ဗိုလ်ချုပ်ကြီးတစ်ချက်ရမယ်ပြတ်တမှုရှိရမယ်ဒါပေမဲ့ဥပဒေချိုးဖောက်မှုတည်ဥပဒေချိုးဖောက်မှုမတရားမှုဒီမတရားမှုဒါပေမဲ့ဥပဒေကိုမချိုးပေါက်တယ်လို့တရားသူကြီးကမဆုံးဖြတ်မချင်းသူတို့မှလည်းတကြပြပိုင်ခွင့်ရှိတယ်သူတို့မှလည်းဒီအခွင့်အရေးတွေခံစားပိုင်ခွင့်ရှိတယ်ဆိုလိုချင်တာကကျွန်တော်တို့ဒီပုံစံနဲ့ဒီ triangle ကိုကျွန်တော်တို့ရဲ့ဒီမိုကရေစီမိတောက်ကြီးကဘာတီတွေအရှိဟုန်နဲ့သွားဖို့အတွက်ဒီသုံးချက်ပြည့်စုံမှသာလင်ကျွန်တော်တို့ပြည့်စုံမယ်ဆိုတဲ့အကြောင်းကိုမိမောင်းထုတ်ပြလိုက်ရရင်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်မင်္ဂလာပါဒါကိုကျွန်တော်ဒီနေ့မနေ့ကဒီရွယ်ချက်တွေနဲ့ရေနဲ့မီးကိုတင်တာမနေ့ကဒီရွယ်ချက်တွေနဲ့ NYPD police ကိုတင်တာကျွန်တော်တို့ဖြစ်ချင်တဲ့ကျွန်တော်တို့ PDF ဒီ NYPD police တွေကျွန်တော်တို့ဒီအင်းနဲ့အားနဲ့အခုလို uniform တွေနဲ့ပြည်သူတွေအားကိုးခြင်းနဲ့ပြည်သူရဲကိုကြည့်လိုက်တဲ့နဲ့ပြည်သူတွေအားကိုးခြင်းစိဗလာတွေနဲ့ six pack တွေနဲ့ဒါလေးကိုကျွန်တော်ကမနေ့ကမိဘတော်ရေပြခြင်းလားဒုနီလေးကောင်းပဲဒီမှာရှိတဲ့ဒီ triangle တွေကတခုခုတရားကျွန်တော်ဒီ triangle သူ့ရဲ့အာနာရှင်ပြီးတော့တရားတွေရှိတယ်ဒါကြောင့်ကျွန်တော်ဒီတိကံနဲ့ပြောတာထိုက်ဒေါက်တွေမှာရှိတယ်အဲ့ဒီဒေါက်တစ်ခုနဲ့တစ်ခုဒီအလယ်မှာမြင်းချောင်းနဲ့ဆက်ထားတဲ့တရားတွေရှိတယ်အဲ့ဒီတရားတွေကိုကျွန်တော်တို့ဖျက်ရမှာအဲ့ဒါရေပြခြင်းနဲ့ကျွန်တော်ဒီမနေ့ကအဲ့ဒါတွေရိုက်ပြပြီးတင်လိုက်တာပါဘာမှပေါ်တော်တော်လောက်တာလည်းမဟုတ်ပါဘူးဘာမှရည်ရွယ်ချက်တစ်ခုကိုရှိပါတယ်ကျွန်တော်ခေါင်းထဲမှာပေါ်လာတဲ့ရည်ရွယ်ချက်ပါရည်ရွယ်ချက်ဒီတို့ရဲ့အာနာရှင် triangle ကိုတစ်ခုနဲ့တစ်ခုကို bridge ဆက်ဆက်ထားတဲ့အဲ့တံတားကိုကျွန်တော်ဖြတ်ကိုဖျားမှာဖျားရမယ့်နည်းတွေကတော့အများကြီးပေါ့ဆိုလိုချင်တာကကျွန်တော်တို့ဒီကျွန်တော်တို့ရဲ့တံတားကိုကြတော့ကျွန်တော်တို့ကမလုပ်ရအောင်ဒီဆောက်အောင်မှာကျွန်တော်မှရှိတဲ့ဒီ triangle မှာရှိတဲ့ဒီတရားသုံးခုကိုကြတော့ကျွန်တော်တို့ဒီစီးလုံးညီညွတ်မှုနဲ့ all in one အဲ့ဒီ all in one မှာအကုန်ပါတယ်နော်အကုန်ပါတယ်အားလုံးပါတယ်အားလုံးတရားကြီးကိုတိဆောက်အောင်မှာလို့ကျွန်တော်ဘက်ကတိဆောက်အောင်မှာမှန်တယ်ကျွန်တော်တို့နိုင်ခြင်းနဲ့တာယာသောလူပံကိုတိဆောက်ခြင်းသူတို့ဘက်ကအဲ့ဒီတရားကြီးကိုကျွန်တော်တို့ဖျက်အောင်မှာဖျက်တော့အောင်ဒါလေးကိုကျွန်တော်ကမိမောင်းထုတ်ပြခြင်းပါလေအားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါလေကျွန်တော်တို့တော်လှန်ရေးသည်ခင်အဆက်ဆက်မှာယနေ့ကျွန်တော်တို့ရဲ့ G-Set ကလေးငယ်များကျွန်တော်တို့ရဲ့ PDF တွေ ADF တွေယနေ့ຫນွေဦးတော်လှန်ရေးရဲ့သူရဲကောင်းများနဲ့ခေါင်းဆောင်များသည်ခင်အဆက်ဆက်မြန်မာနိုင်ငံခင်အဆက်ဆက်မှာမြန်မာနိုင်ငံခင်တည်သမိုင်းမှာမတီးဆောက်ပေးနိုင်ခဲ့တဲ့ကျွန်တော်တို့ဒီမိုကရေစီလူခွင့်ရဲ့တာယာသောလူပေါင်ရဲ့အချက်နှစ်ချက်ကိုတိဆောက်ထားနိုင်ပြီ။ငကုတစ်ချက်ကအပေါ်မှာရှိတယ်။အဲ့ဒါဒီအရင်ကခေါင်းဆောင်များတိဆောက်ပေးခဲ့တာကျေးဇူးလဲတင်တယ်။ဒါပေမဲ့သူတို့မတိဆောက်ခဲ့တဲ့နှစ်ချက်ကိုတိဆောက်ထားပြီးသွားပြီ။ကျွန်တော်သုံးချက်ပြည့်စုံနေပြီ။အဲ့ဒီသုံးချက်ကနေပြီးတော့အဲ့ဒီမီးတောက်ကြီးအရှိန်ဟုန်သွားဖို့အတွက်သုံးချက်လုံးဒီအမြဲတမ်းပြည့်စုံနေရမှာ။ကျွန်တော်စိတ်ဓာတ်တွေလည်းပြည့်နေအမြဲတမ်းပြည့်နေရမယ်။ထုံဒီလကောင်းမယ်။ငွေချေးတွေလည်းပြည့်စုံလာရမယ်။လူသူလက်နဲ့လည်းပြည့်စုံလာရမယ်။အဲ့ဒီသုံးချက်လုံးကျွန်တော်တို့အမြဲတမ်းပြည့်စုံဒီနေ့ပြည့်စုံမနေ့ပြည့်မပြည့်စုံရင်ကျွန်တော်မိတော့ညှိုးသွားမှာပဲဖျောင်းတိုင်ပြီလို့ပဲညှိုးသွားမှာပဲအမြဲတမ်းအလျံကြီးကြီးဒီမိတော့ကြီးဒီမိုကရေစီမိတော့ကြီးဖက်ဒရယ်မိတော့ကြီးဖြစ်ဖို့အတွက်ဒီမိတော့ကြီးအတွက်ကျွန်တော်တို့ဒီအချိန်ဟုန်နဲ့အမြဲတမ်းသွားနေရမှာရှေ့သို့ပဲနောက်ပြန်မကြည့်ဘူးကိုယ့်ရဲ့အတ္တတွေမာနတွေ
သောတာတွေမောဟတွေမိတွေကိုမျိုးသိကြပါကိုပြောမဲ့စကားတစ်ခုတိုင်းဒီဒီကျန်တာတို့ပြောတဲ့ဒီတရားသုံးခုကျွန်တော်တို့ပြောနေတဲ့ဒီတရားသုံးခုကိုဆက်ဆက်တဲ့တရားများပဲအများဆုံးပြောပါကျွန်တော်ပြောပြီးသားပတ်လိုက်မယ်ထုံးလေးလောက်ပဲတစ်ဖက်ကအဲ့ဒီတရားသုံးခုကိုလည်းဖြတ်တောက်ဖို့စကားတွေပဲစူးစမ်းပေးကြပါအကြံဉာဏ်ပေးကြပါအဲ့ဒါလည်းပတ်လိုက်ပါပဲဒါဆိုရင်ပြည်သူများအားလုံးဒီအောင်ဝင်ဖြစ်တဲ့အတွက်လူတိုင်းပါတယ်ဒီစနစ်ဒီလူတိုင်းအတွက်တည်ဆောက်နေတာဘုကျုံမူကြီးမင်းအောင်လိုင်းကအစအဲ့မှာရှိတဲ့တပ်မတော်သားများအားလုံးကြက်ကြိုက်ဖို့ပြေးပါတီဝင်များအဆုံးခရနီခိုပြများအပါဝင်သူတို့ရဲ့မိသားစုဝင်များအပါဝင်ဝန်ထမ်းသားသမီးများအပါဝင်နန်းစီရန်ဝင်အကုန်ပါတယ်အားလုံးပြတ်တည်ဆောက်နေတဲ့စနစ်ဘသူတက်မှတည်ဆောက်နေတာမဟုတ်ဘူးဘယ်ပုဂ္ဂိုလ်တူတယောက်အတွက်မှတည်ဆောက်နေတာမဟုတ်ဘူးအဲ့ဒါကိုတို့ကိုနားလည်အောင်ပြောပြဖို့လိုတယ်အဲ့လိုမျိုးကျွန်တော်တို့ပါတာဖြစ်တဲ့အတွက်တို့လည်းငြင်းချမ်းမယ်ကျွန်တော်တို့နဲ့ပူးပေါင်းရင်တို့ဒီအာမခံကြီးကျွန်တော်တို့အာမခံပေးတာပြီးတော့တို့တက်မှတည်ဆောက်နေတာအဲ့ဒါဆိုကျွန်တော်တို့ဒီလာရင်ကျွန်တော်တို့ဝဲကန်ရင်ဖွင့်ထားပြီးသားကျွန်တော်တို့ကတတ်မယ်ဖြတ်မယ်အော်နေရင်ဘယ်သူကလာရဲမှာလုံးမလာရင်ကျွန်တော်ပြောတဲ့ခဏတော့ကဒီတရားကြီး၃ခုကိုဘယ်လိုလို့ကျွန်တော်တို့ကဖြတ်တော့မှာလုံးထုံဒီကောင်ကိုယ့်ဘက်ကတရား၃ခုဘယ်လိုလို့ကျွန်တော်တို့အချိန်ဟုံမိမိနဲ့ဒီမိစကိုဘယ်လိုဆက်ထိုးနေမှာတော့ဒါလေးတွေကိုကျွန်တော်တို့သေချာအတိတ်တည်းရှိရှိနဲ့တွားဖို့လိုအပ်ပါတယ်ကျွန်တော်တော်လန်ရေးသည်အလွန်အမတန်နီးစပ်နေပါပြီအမေရိကန်နိုင်ငံကိုတိဆောက်ထားသောဥယောပကထွက်ပြေးလာသောခိုးဝင်များလှေစီးဒုက္ခသည်များခိုးဝင်တွေနဲ့တိဆောက်ထားတာလှေစီးဒုက္ခတွေနဲ့တိဆောက်ထားပြီဒီနေ့ကဘာပေါ်မှာဒီဒီသုံးချက်ကိုအချိန်ဟုန်ကောင်းကောင်းနဲ့မီးတောက်အောင်လုပ်ပေးနိုင်တာဖြစ်တဲ့အတွက်ယနေ့အမေရိကန်နိုင်ငံမှာတာယာသောလူပေါင်ဆိုတဲ့ဒီမီရှူဘီတိုင်ကြီးဟာအလွန်တန်အချိန်ကြီးကြီးနဲ့တောက်နေတယ်ဆိုတဲ့အကြောင်းကိုမိမောင်ထုတ်ပြလိုက်ရရင်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့အခုလိုထိုင်ပြီးမပြောရဘူးဆိုရင်တော့ကျွန်တော်သိတဲ့အတိုင်းပဲကျွန်တော်ရဲ့ပုံစံအတိုင်းပဲကျွန်တော်ဘုဒ္ဓတာတွေပြောပါပါနေလေသွားမယ်လမ်းကြောင်းမှာလည်းရိုက်ပြမှာပါဒါပေမဲ့ဒီလိုသုံးသက်ချက်တွေကကျွန်တော်မှာအခုလိုတနေရာမှာအေးစစ်ထိုင်ပြီးတော့ဘေးပတ်ဝန်းကျင်စိတ်မထွေပြားမှပြောလို့ရတာပါအဲ့တွက်လည်းနားလည်ပြီးပါကျွန်တော်ခီးသွားနေလို့ပါဒါပေမဲ့အချိန်ပြည့်ကျွန်တော်တို့ဒီသုံးခုကိုအချိန်ဟုန်ကောင်းဖို့ဒီတရားတွေကိုပဲအချိန်ဟုန်နဲ့ကျွန်တော်တို့တောက်နေဖို့ပဲအချိန်ပြည့်စဉ်းစားတွေးခေါ်အားပေးနေတယ်ဆိုတဲ့အကြောင်းအားလုံးကိုပြောကြလိုပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်အမေရိကန်မှာရောက်တဲ့ညီကိုမောင်နှမများအားလုံးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်ကိုဖိတ်ခေါ်ပေးကြတဲ့လူတွေကျွန်တော်ကိုဖုန်းဆက်တဲ့လူတွေကျွန်တော်ကိုအမျိုးဆုံးကူညီပေးနေကြတဲ့လူတွေအားလုံးကိုကျေးဇူးတင်ပါတယ်အမေရိကန်မှာရောက်နေသောညီကိုမောင်နှမများအားလုံးနယူးယောက်မြို့မှာကောကျွန်တော်ကိုမက်ဆေ့ချ်တွေပို့ကြတဲ့လူစကားပြောတဲ့လူတွေကျွန်တော်ကိုဖိတ်ကြွေးတဲ့လူတွေဖိတ်ခေါ်တဲ့လူတွေအားလုံးကိုအထူးကျေးဇူးတင်ပါတယ်ရိုးသားသားကျေးဇူးတင်တာပါအသင်းတို့ရဲ့အမေရိကန်နိုင်ငံမှာရနေတဲ့ဒီမိုကရေစီမိတောက်စီရနေပြီတော့ကျွန်တော်တို့နိုင်ငံရဲ့မိတော့ကြီးအရှိန်ကိုထက်ကောင်းအောင်အားလုံးအထူးတကောခြိတက်ကြပါစို့လို့ပြောကြလို့ရင်ပြည်သူများခင်ဗျာနိုင်ငံသူနိုင်ငံသားများခင်ဗျာကျွန်တော်တို့တော်လှန်ရေးဟာအရှိန်ကြီးကြီးနဲ့တောက်ကိုတောက်လောင်စေရမယ်အိုလံပစ်မီရှူတိုင်လို့တောက်ကိုတောက်စေရမယ်ဆိုတဲ့အကြောင်းကိုပြောကြလို့ရင်မင်္ဂလာပါကျေးဇူးများတင်ပါတယ်